အဲ့တော့ဒီကနေ့ဘုန်းဘုန်းတို့ဗတရားဟောဖို့စီစဉ်ထားတော့ဆိုတော့မေဇိမနိကေမေဇိမပဏာတာပါဠိတော်မှာလာရှိတဲ့တနင်္ဇာနိတုတ်တံဆိုတာကိုဟောဖို့စီစဉ်ထားပါတယ်။အဲ့ဒီတနင်္ဇာနိတုတ်တံကိုအနှစ်ချုပ်သဘောလေးနာယူကြည်ညိုကြည့်ကြနော်ဒီတုတ်တန်လေးကအထူးသဖြင့်လောကီလူသားတွေအတွက်အလွန်မှစဉ်းစားရကောင်းတဲ့ဒေသနာလေးတစ်ပုဒ်ပေါ့ရှင်သာရိပုတ္တရာမထေရမြတ်ကြီးဟောခဲ့တဲ့တရားဒေသနာတစ်ပုဒ်နော်အခါတစ်ပါးမှာမြတ်စွာဘုရားရှားစကြိုဝေလုဝံကျောင်းတိုင်းမှာတည်င်းသုံးတော်မူနေတော့ရှင်သာရိပုတ္တရာမထေရမြတ်ကြီးကတော့မြတ်စွာဘုရားရဲ့အနိနာမှာမရှိဘူးသူကဒက္ခိဏဂီရိဇနပုတ်မှာသူ့ရဲ့အချွေရံအနေနဲ့တည်င်းသုံးတယ်ပေါ့အဲ့ဒါဝါကျွတ်တဲ့အခါကျတော့မြတ်စွာဘုရားရှိရာဝေလုံဝံကျောင်းတော်ကယဟန်တန်ဃာတွေကဒက္ခိဏဂီရိဇနပုတ်ကိုဒေသစာတွေလှည့်လည်ကြရင်းနဲ့ရောက်သွားတော့ရှင်သာရိပုတ္တရာမထေရမြတ်ကြီး ਨੇ တွေ့တွေ့တဲ့အခါကျတော့ရှင်သာရိပုတ္တရာကအဲ့ဒီယဟန်တွေကိုအရှင်တို့မြတ်စွာဘုရားကြမ်းကြမ်းမာမာကြမ်းကြမ်းသာသာရှိရလားလို့မေးတယ်တို့မြတ်စွာဘုရားကြမ်းကြမ်းမာမာကြမ်းကြမ်းသာသာရှိပါတယ်ဘုရားယဟန်တန်ဃာတွေလည်းကြမ်းကြမ်းမာမာကြမ်းကြမ်းသာသာရှိကြပါတယ်အေးအဲ့လိုဆိုလို့ရှိရင်နဲ့ရှင်သာရိပုတ္တရာကထပ်ပြီးတော့မေးတယ်အဲ့ဒီရာဇဂိုမြို့ရဲ့တန်တုလပါဠိတကားနာမှာနေတဲ့ဒနင်္ဇာနိပုံနာတို့ရောကျန်းကျန်းမာမာချမ်းချမ်းသာသာရှိရလားလို့မေးတယ်ဒီတုတ်တန်ကဒနင်္ဇာနိပုံနာနဲ့ပတ်သက်ပြီးတော့ဟောတဲ့ဒေသနာမှုလို့ဒနင်္ဇာနိတုတ်တန်လို့နာမည်ပေးတယ်နော်အခုအဲ့ဒါရှင်သာရိပုတ္တရာကအဲ့ဒီဒနင်္ဇာနိပုံနာရဲ့ပုံမှာမေတ္တာကရုဏာအားကြီးတဲ့အတွက်ကြောင့်ရင်ဒီကျွမ်းဝင်မှုလည်းရှိခဲ့တဲ့အတွက်ကြောင့်အမှတ်တရမေးတာပေါ့တနင်္ဇာနေ့တော့ကျန်းကျန်းမာမာချမ်းချမ်းသာသာရှိရလားဆိုတော့ယဟန်တွေကဘလို့ဖြေလဲဆိုတာအရှင်ဘုရားတဲ့တနင်္ဇာနေ့တော့လည်းကျန်းကျန်းမာမာချမ်းချမ်းသာသာရှိပါတယ်ဖေ။အေးအဲ့လိုဆိုလို့ရှိရင်ကိစ္စပနာဟုသောတနင်္ဇာနေ့ပြမယ်တော့အပမတ်ထောဒီမေးခွန်းလေးကြတော့အရေးကြီးလားနော်တယောက်နဲ့တယောက်တွေ့ရင်ဟေးမင်းတို့မာကြလားနေကောင်းကြလားဆိုတဲ့မေးခွန်းထက်ဥပ္ပီတော့ဒါလေးကအနှစ်သာရရှိတယ်အတိပ္ပယပါတော့ဆိုတော့အရှင်တို့တဲ့အဲ့ဒီဒနင်္ဇာနေ့ပုံနာတော်ဟာမမေ့မလျော့နေကြတာဟုတ်ရဲ့လားတဲ့အပမတ်ထဆိုတာကုသိုလ်ကောင်းမှုတွေကိုမမေ့တာကိုပြောတာနော်တန်ဖိုးရှိတဲ့လူဘဝကိုရလာတဲ့အခိုင်မှာတန်ဖိုးရှိတဲ့အလုပ်တွေကိုလုပ်ပြီးတော့နေကြတာဟုတ်ရဲ့လားမကောင်းတာတွေကိုရှောင်ကျင်ပြီးတော့ကောင်းတာတွေကိုဆောင်ရွက်ပြီးတော့နေကြတာဟုတ်ရဲ့လားအပမတ်ထရဲ့အတိပ္ပယ်ကအကျယ်ကြီးနော်ကိစ္စပနာဟုသောတနင်္ဇာနေ့ပြမနောအပမတ်ထောတနင်္ဇာနေ့တို့အမမေ့မလျော့နေကြတာဟုတ်ရဲ့လားဆိုတော့အဲ့ဒီကြတော့မှယဟန်တွေကအရှင်ဗျာတဲ့တနင်္ဇာနေ့တို့ဟာဘယ်ကောင်းကောင်းမွန်မွန်နေမလဲတဲ့အဲ့ဒီတနင်္ဇာနေ့ပုံနာကတော်တော်ကိုဆိုးတာတဲ့သူကမင်းမူတန်းတယောက်ပဲတကယ်တမ်းကအဲ့ဒီတနင်္ဇာနေ့ဟာမင်းကိုအကြောင်းပြုပြီးတော့ပြည်သူတွေကိုနှိပ်စက်ညှင်းဆဲပြည်သူတွေကိုအကြောင်းပြုပြီးတော့မင်းကိုလည်းနှိပ်စက်ညှင်းဆဲတာပဲတဲ့အဲဒီစကားလေးကပြောစရာအလွန်ကောင်းတယ်နော်မင်းကိုအကြောင်းပြုပြီးတော့ပြည်သူကိုနှိပ်စက်တယ်ပြည်သူကိုအကြောင်းပြုပြီးတော့လည်းမင်းကိုနှိပ်စက်တယ်ကြားထဲကနေပြီးတော့ဘယင်းမင်းမြတ်ရဲ့ကောင်းကျိုးကိုဆောင်ရွက်တာလည်းမဟုတ်ဘူးတိုင်းသူပြည်သားရဲ့ကောင်းကျိုးကိုဆောင်ရွက်တာလည်းမဟုတ်ဘူးเนาะအဲ့ဒါတွေမကဘူးတဲ့အဲ့ဒီတနင်္ဇာနေ့ပုံနာရဲ့တရားတရားနဲ့ပြည်စုံတဲ့သူ့ရဲ့အရင်ဇနီးကဆုံးသွားပြီဗျာဒါကြောင့်မလို့နောက်ထပ်ဇနီးတယောက်အသေးရထားတယ်အဲ့ဒီနောက်ထပ်ရထားတဲ့အိမ်တော်ကတရားတရားနဲ့မပြည်စုံတဲ့ဆိုးသွမ်းမိုက်မဲတဲ့အမျိုးသမီးဖြစ်နေတယ်တဲ့နောက်ထပ်ရထားတဲ့အိမ်တော်ကလည်းပဲတရားတရားမရှိဘူးเนาะဒါကြောင့်မလို့ဒနင်္ဇာနေ့တော့ဟာတော့ဖြစ်ချင်တိုင်းဖြစ်နေတာပဲဆိုတဲ့အတိပဲကိုပြောတာဘလို့လုတ်ပြီးတော့သူမမေ့မလျော့တန်ဖိုးရှိတဲ့အလုပ်တွေကိုလုတ်ပြီးတော့နေနိုင်မလို့ဒ
တနင်္သာနေ့တို့ကောင်းကောမကောင်းဘူးလို့အဲ့ဒီအသေးပဲမျိုးပြောတော့ရှင်သာရိပုတ္တရာကတန်ဝေကရတယ်ဆိုပါစို့နော်အဲ့ဒါနဲ့နောက်တော့ရှင်သာရိပုတ္တရာကမြတ်စွာဘုရားရှိရာအဝေလုံးအကြောင်းကိုရောက်လာရောက်လာရင်လည်းရာဇကျူမျိုးထဲမှာစွန့်ကန်ကြွားတော့အဲ့ဒီတနင်္သာနေ့ပုံလာနဲ့တွေ့တွေ့တဲ့အခါကျတော့တခါကြီးကျန်ကျန်မာမာကျန်ကျန်သာသာရှိရလားဓမ္မဖရာအင်းစကားစမိလေးပြောပြီးတော့အဲ့ဒီမှာနွားနို့တွေဘာတွေကတ်မဲ့လို့တော့ရှင်သာရိပုတ္တရာငါဆွမ်းကိစ္စပြီးခဲ့ပြီ။ဒါကြောင့်မလို့နေ့လည်နေခင်းမှာငါဘေနာကတိပင်းအောက်မှာရှိမယ်။အဲ့ဒါမင်းအဲ့ဒီကိုငါနဲ့တွေ့ကျင်နေဆိုရင်လာခဲ့လို့ချိန်လိုက်တယ်ပေါ့နော်။အဲ့ဒါနဲ့ညနေခင်းရောက်တဲ့အခါကျတော့ရှင်သာရိပုတ္တရာကိုရမြတ်ကြီးရှိရာနော်တိပင်းကြီးတပင်းရဲ့အောက်ကိုတနင်္သာနေ့ပုံနာအချံရံနေနဲ့ရောက်လာ။အဲ့ဒါလို့ရောက်လာတဲ့အခါကျတော့ပရိသန္တာရာစကားလေးအနေငယ်ပြောပြီးတော့ရှင်သာရိပုတ္တရာကစောစောကတော့ယဟန်တော်တွေကိုမေးတဲ့မေးခွန်းပဲသူ့ကိုထပ်ပြီးတော့မေးတယ်။ကိစ္စာတိဒနင်ဇာနီအပမတ်တော်ဘယ်နဲ့တော့မဲမမေးမလျော့နေတာဟုတ်ရဲ့လား။မမေးမလျော့နေတာဟုတ်ရဲ့လားဆိုတဲ့စကားရဲ့အသေးပဲကိုကြည်ကြည်ပြတ်ပြတ်နားလည်ရမယ်နော်။မကောင်းတာတွေကိုရှောင်တာဟုတ်ရဲ့လား။ကောင်းတာတွေကိုဆောင်ရွက်ပြီးတော့နေတာဟုတ်ရဲ့လား။တန်ဖိုးရှိတဲ့လူဘွားကိုရတဲ့အခိုက်အတန့်မှာတန်ဖိုးရှိတဲ့အလုပ်ကိုလုပ်ရင်းနဲ့အချင်းကုန်တာဟုတ်ရဲ့လားဒါတွေကိုရည်ညွှန်းတယ်နော်အဲ့ဒါလိုမမေးမလျော့နေတာဟုတ်ရဲ့လားလို့မေးတော့တနင်္သာနေ့ကလည်းယူသားတယ်လို့တော့ပြောရမယ်အရှင်ဖျားတဲ့တပည့်တော်ဘယ်လိုလုပ်ပြီးတော့မမေးမလျော့နေနိုင်မလဲတဲ့သူမမေးမလျော့မနေနိုင်ဘူးပေါ့ပြောရရင်မကောင်းတာကိုလည်းသူမရှောင်နိုင်ဘူးကောင်းတာကိုလည်းသူမဆောင်ရွက်နိုင်ဘူးဘာဘူးလို့လဲဆိုတော့တပည့်တော်မှာတော်ဝင်တွေဝတ္တရားတွေကအလွန်မှများတယ်ဖျာတဲ့သူ့ရဲ့အကြောင်းပြချက်နော်မကောင်းတာကိုမရှောင်နိုင်ခြင်းကောင်းတာကိုမဆောင်ရွက်နိုင်ခြင်းမမေးမလျော့မနေနိုင်ခြင်းအတွက်သူ့မှာအကြောင်းပြချက်ရှိနော်အဲ့ဒီအကြောင်းပြချက်ကိုသူက6မျိုးလောက်တောင်ပြထားတယ်ဘာဖြစ်လို့သူမမေးမလျော့မနေနိုင်ရတာတော့ကောင်းမှုမှာဘာကြောင့်မလုပ်နိုင်ရတာတော့မကောင်းတာတွေကိုဘာကြောင့်သူမရှောင်နိုင်ရတာတော့နံပါတ်1မိဘတွေကိုသူတာဝန်ယူရတယ်တဲ့မိဘတွေကိုသူလောက်ကန်ကျွေးမွေးရတယ်။ဒါကြောင့်မိဘတွေအတွက်လှုပ်ပေးနေရတာနဲ့သူကောင်းတာတွေမေ့နေတယ်ပေါ့။အကြံဉာဏ်လေးပဲပြောရနော်။နံပါတ်1မိဘကြောင့်မို့လို့သူကောင်းတာမလုပ်နိုင်ဘူးမကောင်းတာတွေကိုလှုပ်မိလှုပ်မိနေတယ်။မိမိရောရောနေမိနေတယ်ပေါ့နော်။နောက်နံပါတ်2သူ့မှာတာမယားရှိတယ်တဲ့မိသားစုရှိတယ်။အဲ့ဒီမိသားစုကလည်းသူတာဝန်ပဲတဲ့။အဲ့ဒါကြောင့်မို့လို့သူမမေ့မလျော့နေလို့မရ။နော်။နောက်နံပါတ်3အိမ်မှာကရင်စင်နေတဲ့အမှုလုပ်တွေရှိတဲ့ကျွန်းတွေရှိတယ်။အဲ့ဒါတွေရဲ့အရေးကိစ္စကလည်းသူ့ကိစ္စပဲတဲ့အကုန်လုံးသူ့ကောင်းမွန်မှာကြီးပဲပေါ့။ဟုတ်လား။ဒါကြောင့်မို့လို့သူကောင်းမှုတွေကိုလည်းပဲမဆောင်ရွက်နိုင်ဘူးမကောင်းတာတွေကိုလည်းသူမရှောင်ကျင်နိုင်ဘူး။နောက်နံပါတ်4မိတ်ဆွေတွေအပေါင်းအသင်းတွေကလည်းရှိသေးတယ်တဲ့။ဒါကြောင့်မိတ်ဆွေတွေရဲ့ပုံမှာလှုပ်ရမယ့်ဝတ္တရားတွေကလည်းတစ်ခါတစ်ခါလှုပ်ရတယ်။နောက်အပေါင်းအသင်းတွေရဲ့ကိစ္စတွေကလည်းတစ်ခါလေအလွန်ရှုပ်ထွေးတာ။ဟုတ်လား။နောက်နံပါတ်5ရွှေမျိုးသားချင်းတွေကလည်းရှိသေးတာတဲ့ဟုတ်လားဒီရွှေမျိုးကိစ္စကလည်းပဲများသောအားဖြင့်တော့ရှုပ်နေကြတာပဲများတယ်ဟုတ်လားဒီရွှေမျိုးတွေသားချင်းတွေအတွက်နဲ့เนาะမကောင်းတာတွေလုံးမိတာကောင်းတာတွေမေ့နေတာတွေကလည်းပဲလက်တွေ့ဘဝမှာစဉ်းစားကြည့်ရင်အဲ့လိုလူတွေလည်းမတွေ့နိုင်ဘူးလားတွေ့နိုင်เนาะရွှေမျိုးသားချင်းကြောင့်နောက်နံပါတ်6ဧည့်သည်တခါတလေဧည့်သည်တွေကလည်းရောက်လာတယ်เนาะဧည့်သည်ရှုပ်ရင်လည်းပဲအင်ရှင်ကတော်တော်ဒုက္ခရောက်တယ်เนาะနေညာနေနေမဲ့ဧည့်သည်တွေများလာပြီဆိုရင်ပိုတောင်းဆိုးသေးတယ်ဟုတ်လားဒါကြောင့်မို့ဧည့်သည်ကြောင့်မို့လို့သူမမေ့မလျော့မနေနိုင်ဘူးနောက်နံပါတ်9သူ့ရဲ့ရွှေတွေမျိုးတွေတွေကတေးသွားကြတဲ့ပုံကိုယ်တွေရှိအင်းတဲ့အဲ့ဒီတေးပြီးသားပုံကိုယ်တွေအတွက်လိုရမယ်ဝတ္တရားတွေကလည်းရှိသေးတာတဲ့ဟောတချို့ရက်လဲတို့တချို့နှစ်လဲတို့ဟုတ်လားဗုဒ္ဓဘာသာတွေထဲမှာလည်းရှိတာပဲလေဟုတ်လားဒါဘာသာတရားတိုင်းမှာတည်တဲ့ပုဂ္ဂိုလ်ကိုအကြောင်းပြုပြီးတော့လုံကြရတယ်လုပ်ငန်းကိစ္စလေးတွေဆိုလည်းရှိတယ်လူဘဝရဲ့ရှုပ်ထွေးပုံတွေနော်လူဘဝရဲ့နော်ဆင်းရဲကြက်တေးပုံတွေကိုသူပြောနေရရောက်တယ်လို့လည်းဆိုနိုင်တယ်ဟုတ်လားနောက်နံပါတ်8နတ်တွေအတွက်ပြုရမယ့်ကိစ္စတွေလည်းရှိတယ်တဲ့ဟုတ်လားနတ်တွေတဲ့နော်နတ်တွေကိုလည်းတချို့ကအလွန်ယုံကြတာဟုတ်ဟုတ်လားဒီနတ်တွေနဲ့ပတ်သက်ပြီးတော့လည်းပဲနော်မဖြစ်မနေလောက်ကိုလောက်ရမယ်ဆိုတော့လောက်ရမယ်လို့ထင်နေတဲ့လူတွေလည်းမရှိဘူးလားရှိရတော့အဲ့ဒါအတွက်နဲ့အချိန်ကုန်ပြီးတော့အဲ့ဒါအတွက်နဲ့အလုပ်ရှုပ်ပြီးတော့အဲ့ဒါအတွက်နဲ့ကောင်းတာတွေမေ့ပြီးတော့နေကြရတာလည်းအများကြီးရှိတာဟုတ်လားနောက်နံပါတ်9တဲ့နံပါတ်9ဆိုတာတော့ဘာလို့ဆိုတော့
အုပ်ချုပ်သူနော်ဘယင်နေမင်းနေနော်အစိုးရမင်းနေအတွက်လှုပ်ရမယ်အမှုကိစ္စတွေလည်းရှိအေးတဲ့ဟုတ်လားနော်ဘယင်မင်းအတွက်လှုပ်ရတဲ့အုပ်ချုပ်သူလူသားစားအတွက်လှုပ်ပေးရတဲ့အမှုကိစ္စတွေလည်းရှိအဲ့ကြောင့်မလို့သူမင်းမင်းရောရောနေရတယ်ပေါ့တောင်းနံပါတ်30ကြတော့သူဘာပြောအောင်ဆိုရှင်ဗျာတဲ့တပည့်တော်ဟာပြီးတော့တပည့်တော်ရဲ့ဒီခန္ဓာကိုယ်ကြီးကျမ်းမာဖို့ချမ်းသာဖို့ဝါဖြိုးဖို့အဆင်ပြေဖို့အတွက်လည်းလှုပ်ရသေးတယ်တဲ့နော်ပြောရရင်တော့တော်တော်ကိုပဲပြောတတ်တဲ့တရားကြီးလို့ဆိုရမယ်နော်ဟုတ်လားအဲ့တော့ကိစ္စသည်ဒနေဇန်ဒီအပမတ်တော်ဘယ်နဲ့တော့တရားကြီးမမိမလျော့နေတာဟုတ်ရဲ့လားဆိုတော့သူဖြေတာလေးကိုဒါတည်တည်ချာချာအသေးစိတ်မှတ်ဟုတ်လားဘယ်လိုလုပ်ပြီးတော့သူမမိမလျော့နေနိုင်မှမတော့ဘာဖြစ်လို့လဲဆိုတော့အခုပြောခဲ့တဲ့ဘယ်နှချက်တောင်ပြောတာ၁၀ချက်တောင်ပြောတာเนาะမိဘတဲ့သားမယားတဲ့ကျွံမှုလို့တဲ့မိတ်ဆွေတဲ့ရွှေမျိုးသားချင်းနဲ့ဧည့်သည်တဲ့တည်သူအတွက်ပြုရတဲ့ဝတ္တရားတွေတဲ့နတ်တွေအတွက်ပြုရတဲ့အမှုကိစ္စတွေတဲ့ဘုရင်မင်းမြတ်အတွက်လှုပ်ရတဲ့အုပ်ချုပ်သူလူတန်းစားအတွက်လှုပ်ရတဲ့အမှုကိစ္စတွေတဲ့ပြီးတော့ပါတော့ကိုယ်ခန္ဓာကိုယ်ကြီးတဲ့အာမကိုမကြံတော့เนาะအတော့တုံးတန်ယုံညာမရှိတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တော့ तू ပြောလိုက်တာနဲ့အဲခေါင်းငိမ်ုံပဲရှိတော့ပါပဲဟုတ်တာပေါ့ဒီလောက်တောင်ရှုပ်နေမှာတော့ဘယ်လိုလုပ်ပြီးတော့ကောင်းမှုတွေလုပ်နိုင်မလို့ဘယ်လိုလုပ်ပြီးတော့ဘာသာရေးပဲစိတ်ဝင်စားနိုင်မလို့ဟုတ်လားဘယ်လိုလုပ်ပြီးတော့မြင့်မြတ်တဲ့အလို့ကိုသူတို့လုပ်နိုင်မှာတော့ဘာမှပြန်ပြောစရာတောင်မှရှိမှာမဟုတ်ဘူးเนาะဒါပေမဲ့တစ်ဖက်ကနားထောင်နေတဲ့ပုဂ္ဂိုလ်ကတမန်ပုဂ္ဂိုလ်မဟုတ်ဘူးလေရှင်သာရိပုတ္တရာဟုတ်လားမြတ်စွာဘုရားပြီးရင်ဉာဏ်ပညာရာမှာအကြီးကျယ်ဆုံးပုဂ္ဂိုလ်ကြီးအဲ့တော့ရှင်သာရိပုတ္တရာကအကွက်ကြကြပဲသူ့ကိုပြန်ပြီးတော့ပြောတယ်လောကမှာဘုံဘုံစဉ်းစားကြည့်ရပါတော့အခုပြောရင်းနဲ့တဘာဝကြတာနဲ့တဘာဝမကြတာနှစ်ခုထိတ်တိုက်တွေ့ရင်ဟိုဘက်ကမှန်မှန်ကန်ကန်သာပြောတယ်ပဲစီတဘာဝကြတဲ့လူကအမြဲတမ်းနိုင်တယ်ဟုတ်လားအနိုင်မယူခြင်းလို့မပြောခြင်းလို့သာရှိရမယ်ပြောခြင်းလို့ပြောမယ်ဆိုရင်တဘာဝကြတဲ့လူကအမြဲတမ်းနိုင်အမှားနဲ့အမှန်ဘယ်လိုဖြစ်ဖြစ်အမှန်ကနိုင်တယ်အမှားကနိုင်လဲခဏပဲအင်အားကြောင့်တော့လကောင်းဉာဏ်ဉာဏ်နဲ့ကြောင့်တော့လကောင်းခဏတပြုတ်တော့အပေါ်စီးရနေတယ်လို့မျိုးရှိကောင်းရှိလိမ့်မယ်ဟုတ်လားဒါပေမဲ့ရေရှိမှာဓမ္မနဲ့အဓမ္မနော်မတရားတာနဲ့တရားတာနော်မတရားမှုကပဲရှုံးတယ်အဓမ္မကပဲရှုံးတယ်ဟုတ်လားကိုယ်လည်းပဲရှင်သာရိပုတ္တရာက तू ပြောနေတာတွေတဘာဝမကြဘူးဆိုတာကိုသိတယ်ဒါပေမဲ့ဘုန်းဘုန်းတို့ကတော့တာမန်ဉာဏ်ရှိတာဆိုတော့ तू ပြောတာကိုတဘာဝမကြဘူးလို့သိသိဖို့မလွယ်ဘူးနော်ဟုတ်တာပဲဒီဟာဒီလောက်ရှုပ်နေမှာတော့ဘယ်လိုလုပ်ပြီးတော့ကောင်းမှုလုပ်နိုင်မှာတော့သူ့တောင်တနာမလို့ဖြစ်နေတယ်ဟုတ်လားအဲ့တော့ရှင်သာရိပုတ္တရာကပါမေးတော့ဆိုတော့တခါကြီးဟုတ်ပြီအဲ့လိုဆိုလို့ရှိရင်တင်းငါမေးမယ်လူတယောက်ကိုတော့သုံးသုံးတော့ပြောခဲ့တဲ့နော်မင်းအကြောင်းပြနေတဲ့အဲ့ဒီအကြောင်းအရာကြီးဆယ်မျိုးနော်အမှုကိစ္စတွေရှုပ်ထွေးလာပါတယ်ဆိုတဲ့အကြောင်းတွေကြောင့် तू မကောင်းတာတွေကိုလုပ်တယ်တဲ့အဲ့ဒီမှာရှင်သာရိပုတ္တရာသုံးတဲ့စကားနှလုံးအတ္တမစာရီဝိတ္တမစာရီနော်အတ္တမစာရီဆိုတာမတရားသဖြင့်လှုပ်လိုက်တယ်ဝိဓမစာရီဆိုတာမမျှမတလှုပ်လိုက်တယ်မိဘတည်းဟူသောအကြောင်းကြောင့်မတရားတာလှုပ်လိုက်တယ်မမျှတတာလှုပ်လိုက်တယ်မိသားစုကြောင့်မတရားတာလှုပ်လိုက်တယ်မမျှတတာလှုပ်လိုက်တယ်ဆယ်ချက်ကိုယ့်ကိုအကျဲတွေးနော်ဟုတ်လားအဲ့လိုမျိုးနောက်ဆုံးကိုယ့်ဘဝအတွက်ကိုယ့်ခန္ဓာအတွက်ကိုယ့်ကျန်းမာရေးအတွက်ကိုယ့်ချမ်းသာရေးအတွက်ကိုယ့်ပြည်စုံရေးအတွက်နော်ကိုယ့်မိသားစုနဲ့ကိုယ့်အတွက်နော်အတ္တမစာရီဝိဓမစာရီမတရားတာကိုလှုပ်လိုက်တယ်မမျှတတာကိုလှုပ်လိုက်တယ်နော်အဓမ္မစာရီဓမ္မတရားတာအဆိုတာတရားမှုစိတ်သုံးနေတာပေါ့နော်ဝိတ္တမစာရီနော်မမျှတဘူးကိုချင်းစာစိတ်မရှိဘူးဟုတ်လားအဲ့လိုမျိုးမကောင်းတဲ့အလုပ်တွေကိုအဲ့ဒီအကြောင်းတရားတွေကြောင့်သင်လှုပ်လိုက်တယ်လှုပ်လိုက်တဲ့အခါမှာသင်သေးလို့မကောင်းတဲ့ဘဝရောက်သွားပြီနော်မကောင်းမှုရဲ့အကျိုးဆက်တွေကအဆိုးအဝါဆုံးအကျိုးဆက်ကတော့ငရဲပဲဟုတ်လားအဲ့ဒါတကယ်လို့မြန်တင့်ရဲ့မကောင်းမှုတွေကြောင့်တင့်ငရဲရောက်သွားပြီဆိုရင်တင့်မိဘတွေကအာကျုပ်တို့ရဲ့သားလေးကကျုပ်တို့တည်းဟူသောမိဘကြောင့်မိဘတည်းဟူသောအကြောင်းကြောင့်အဲ့ဒီလိုမတရားတာမမျှတတာကိုလုပ်ခဲ့တာပါဒါကြောင့်မို့လို့ကျုပ်တို့သားလေးကိုအပြစ်မတင်ပါနဲ့လို့ငရဲကနေတင့်မိဘတွေကဆွဲထုတ်နိုင်မလားတဲ့ဆွဲထုတ်နိုင်မလားမထုတ်နိုင်ဘူးနော်အဲ့ဒါလိုပဲသားမယားတွေကျွံ့မှုလို့တွေမိတ်ဆွေတွေဆွေမျိုးသားချင်းတွေဧည့်သည်တွေဟာဒီလူကတို့ကြောင့်မို့လို့မကောင်းတာလုပ်ရတာတို့ကြောင့်မလို့သူခမနော်လူဝါကြီးမှာကောင်းတာတွေကိုမေ့ပြီးတော့နော်လောကီကိစ္စတွေနဲ့အချင်းကုန်ပြီးတော့ဟုတ်လားမကောင်းတာတွေနဲ့မွေ့လျောပြီးတော့အပေါ်ယံနေသွားတာအဲ့ဒါတို့ကြောင့်ဒါကြောင့်မလို့
သူ့ကိုအပြစ်မပေးပါနဲ့တို့ကြောင့် तू မကောင်းတာလုပ်ရတာဆိုပြီးတော့အဲ့ဒီငရဲကနေပြီးတော့အဲ့ဒီလူတွေကဆွဲထုတ်နိုင်မလားတဲ့မထုတ်နိုင်ဘူးတဲ့တော့ तू ပြောတာလေးကရိုးရှင်းရှင်းလေးပဲဘသူကြောင့်ပဲမကောင်းတာကိုလှုပ်လှုပ်ခံရပြီဆိုရင်တော့ကိုခံရလိမ့်မယ်ကိုကဘသူကြောင့်လှုပ်လိုက်တယ်အဲ့ဒီလူကကိုကိုလာကယ်မှာမဟုတ်ဘူးနော်ဒါကြောင့်အရက်ထဲမှာတချို့ရိုးရိုးလေးပြောနေရတာရှိတယ်ဟဲစားတော့တမိသားစုလုံးခံရတော့ကိုခံမှာနော်ဒါသွေးထွက်အောင်မှန်တဲ့စကားပဲဟုတ်လားအခုဒါရှင်သာတိပုတ္တရာပြောတဲ့စကားနဲ့အန်ချကြာနေတယ်ဟုတ်လားမတရားသဖြင့်များရှာမကြွေးကြနဲ့ဟဲ့စတော့တမိသားစုလုံးခံရတော့တယောက်သေးဟုတ်လားဘာချောက်မေးမကောင်းတာကိုလှုပ်လှုပ်ဘာပဲအကြောင်းပြပြဟုတ်လားအကျိုးဆက်တွေရလာပြီဆိုလို့ရှိရင်တော့ကိုယ်ပဲလက်ခံသိမ့်ပေးရလိမ့်မယ်ဒါကအဆိုးဆုံးငရဲကိုပဲပြောထားတာနော်တကယ်လို့တတိဆန်ဖြစ်မယ်ဆိုရင်တော့တားနိုင်မလားအဲ့ဒီလူတွေကဟာငါတို့ကြောင့် तू မကောင်းတာလှုပ်မိတာ तू တတိဆန်ဘောမပို့ပါနဲ့လို့ကံတရားကြီးကိုဟုတ်လားတောင်းပန်လို့ခရလို့ရမလားမရဘူးเนาะနောက်ဆုံးကြည်ကြည်ပြင့်ပြန်တာစဉ်းစားကြည့်ဟုတ်လားအိဇံဖြစ်သွားတယ်ဒါမှမဟုတ်မကောင်းမှုရဲ့အကျိုးဆက်ဆင်းရဲဒုက္ခများစွာဆိုတာတွေ့ရမယ်ကြုံရမယ်ဆိုကြပါစို့အဲ့ဒီအချိန်မှာအဲ့ဒီဆင်းရဲကနေပြီးတော့ဒီလူတွေကသူ့ကိုဆွဲထုတ်နိုင်မလားမထုတ်နိုင်ဘူးเนาะမိဘတောင်မထုတ်နိုင်ဘူးဆိုတော့ကုံသွားပြီပေါ့ဟုတ်လားတချို့စိတ်ထဲမှာထင်ကြတာရှိတယ်เนาะမိဘကိုလှုပ်ကြွေးတာပဲเนาะရုံညက်တဲ့အကုသို့အမှုနဲ့လှုပ်ကြွေးလည်းပဲကုသို့ရတယ်လို့တချို့ဝါတာတာထင်နေတာလည်းရှိသေးတယ်ဟုတ်လားဒီမှာမိဘခေါင်းကတက်တာနော်ဟုတ်လားနောက်ပိုင်းကျတော့အဲ့ဒါကိုဖြည့်ရှင်းလိုက်မယ်ရှင်သာရိပုတ္တရာကဟုတ်လားအခုပထမအပိုင်းလေးမှာအဲ့ဒါလိုလေးမှတ်ရမယ်နော်ဘာကြောင့်မဲမကောင်းတာကိုလှုပ်လှုပ်ကြည်ကြပြင်းပြင်းပြောမယ်ဆိုရင်ဘာကြောင့်မဲကောင်းတာကိုမေ့မေ့ဟုတ်လားအဲ့ဒီဟာရဲ့အကျိုးဆက်ကိုကိုယ်ပဲရင်ဆိုင်ရလိမ့်မယ်အဲ့ဒါတွေကကိုယ့်ကိုလာပြီးတော့ကုညီပေးတာလည်းမရှိဘူးကဲတင်ပေးတယ်ဆိုတော့ဝေးရောပေါ့ဟုတ်လားအဲ့ဒါကိုရှင်သာရိပုတ္တရာတစ်ခုချင်း तू အကြောင်းပြတဲ့အတိုင်း10ချက်ကိုတစ်ခုချင်းပြန်ပြီးတော့စီစစ်ပြတယ်အဲ့တော့အဓိပ္ပာယ်ကဘာတော့ဘာကြောင့်မဲမကောင်းတာလို့လို့ကိုလို့ရင်တော့ကိုခံရလိမ့်မယ်ဘယ်သူမှလာပြီးတော့အဲ့ဒီအချိန်မှာကုညီနိုင်မှာမဟုတ်ဘူးနောက်တစ်ချက်သဘာဝကျကျထပ်ပြီးတော့ပြောတယ်တခါကြီးတဲ့မိဘကိုအကြောင်းပြုပြီးတော့မိဘကိုလောက်ကန်ကြွေးမွေးဖို့အတွက်ဆိုပြီးတော့နော်ကောင်းတာနဲ့လည်းလောက်ကန်ကြွေးမွေးလို့ရတယ်မကောင်းတဲ့အလုပ်နဲ့လည်းလောက်ကန်ကြွေးမွေးလို့ရတယ်တဲ့နော်လောကကြီးမှာရွေးချယ်လို့ရတယ်ဟုတ်လားအဲ့လိုပဲသားမယားတွေကြုံမှုလို့ဒီသူစောစောပြောခဲ့တဲ့10ချက်ပေါ့နော်အဲ့ဒါတွေကိုဘုံဘုံတို့အစဉ်ပြေအောင်ဆောင်ရွက်တဲ့နေရာမှာကောင်းတာနဲ့လည်းဆောင်ရွက်လို့ရတယ်တရားဓာတ်တွေမျှတဓာတ်တွေလုပ်ပြီးတော့လည်းပဲလူဝါကြီးကိုဖြတ်တန်းလို့ရပါတယ်ဆိုလိုတာကဟုတ်လားမတရားတာတွေမမျှတာတွေမကောင်းတာတွေလုပ်ပြီးတော့လည်းလူဝါကြီးကိုဖြတ်တန်းလို့ရတယ်အဲ့မှာစဉ်းစားတဲ့အရှိတာကကောင်းတာတွေလုပ်ပြီးတော့ဘဝမှာရင်ဆိုင်ဖြတ်တန်းသွားတဲ့လူနဲ့မကောင်းတာတွေလုပ်ရင်းနဲ့ဘဝကိုရင်ဆိုင်ဖြတ်တန်းသွားတဲ့လူဘယ်ဟာကမြတ်လဲတဲ့အဖြေကတော့ရှင်းရှင်းလေးပဲနော်အားကမြတ်တော့ကောင်းတာလုပ်ကင်ဆောင်ရွက်ပြီးတော့ဘဝကိုဖြည့်ရှင်းသွားတဲ့လူဘဝကိုရင်ဆိုင်ဖြတ်တန်းသွားတဲ့လူရှင်းတန်းသွားတဲ့လူဟာမြတ်တာပေါ့ဟုတ်လားအဲ့ဒီမှာ तू ပြောတာလေးကတော်တော်လေးကိုစဉ်းစားတဲ့အကောင်းတယ်အဲ့ဒါဘာလို့ဆိုတော့အဲ့ဒီမကောင်းတာကိုမလုပ်ဖဲနဲ့ကောင်းတာကိုလုပ်ပြီးတော့ရင်ဆိုင်ဖို့အတွက်လူတွေမှာအစွမ်းရှိပါတယ်တဲ့နော်မိဘကိုလှုပ်ကြွေးတဲ့နေရာမှာလည်းမကောင်းတာကိုရှောင်ပြီးတော့ကောင်းတာကိုဆောင်ရွက်ရင်းနဲ့လှုပ်ကြွေးလို့ရပါတယ်လို့ပြောတာဟုတ်လားမကောင်းတဲ့အလုပ်ကိုမလုပ်ဖဲနဲ့ကောင်းတဲ့အလုပ်ကိုလုပ်ပြီးတော့မကောင်းတဲ့အပြောကိုမပြောဖဲနဲ့ကောင်းတဲ့အပြောကိုပြောပြီးတော့မကောင်းတဲ့အတွေးကိုမတွေးဘဲနဲ့ကောင်းတဲ့အတွေးကိုတွေးပြီးတော့မိဘကိုလည်းလောက်ကန်ကြွေးမွေးလို့ရတယ်။ဆယ်ချက်စလုံးကိုအဲ့ဒါအသေးစိတ်ပြောတာနော်။ဘုံဘွားတော့အနှစ်ချုပ်ကလေးပဲပြောတာပါဟုတ်လား။နောက်ဆုံးကိုဘွားကိုခန္ဓာကြီးနော်။အစဉ်ပြေအောင်ကျမ်းမာအောင်ချမ်းသာအောင်စသရာရာပြည့်စုံလောက်ကြတဲ့နေရာမှာလည်းပဲနော်။ကောင်းတာနဲ့လည်းလှုပ်လို့ရတယ်။မကောင်းတာနဲ့မကောင်းတာနဲ့လည်းလှုပ်လို့ရတယ်။ဘယ်ဟာကမြတ်တော့။ကောင်းတာလှုပ်ပြီးတော့အစဉ်ပြေအောင်ဆောင်ရွက်တာကမြတ်တယ်။ဟုတ်လား။ဆက်ပြီးတော့နားလေရမှာကမကောင်းတာကိုရှောင်ပြီးတော့ကောင်းတာကိုဆောင်ရွက်ပြီးတော့ဘုံဘွားတို့ဘဝကိုဖြတ်တန်းလို့ရတယ်နေသွားလို့ရတယ်ဟုတ်လားအဲ့ဒါလို့ဆိုလို့ရှိရင်ကိုယ့်ရဲ့ရွေးချယ်မှုဟာဘာဖြစ်ဖို့လိုတော့တရားဓာတ်တွေမျှတတာတွေဖြစ်ဖို့လိုတယ်ဘာဖြစ်လို့ဆိုတော့ကို့မှာအဲ့ဒီအစွမ်းရှိတယ်တချို့ကအဲ့ဒါကိုသိပြီးတော့နားမလဲဘူးเนาะအာမဖြစ်ဘူးတပည့်တော်ကမလုပ်လို့မရဘူးအဲ့လိုတောင်ထင်နေတဲ့လူတွေမရှိဘူးလားနလူဝါကြီးမှာအဲ့လိုအဲ့ဒါမှလုပ်မစားရင်မရဘူးလို့တောင်ချုပ်ပြောရတာရှိသေးတယ်လေဟုတ်တယ်မဟုတ်လားနော်အဲ့လိုမှမရင်ဆိုင်ရင်အဲ့လိုမှမဖြည့်ရှင်းရင်မရဘူးထင်ပြီးတော့တော့မကောင်းတာတွေမဟုတ်တာတွေလှုပ်ရင်းနဲ့အချိန်ကုန်ကြတာတွေအများကြီးရှိတယ်ဟုတ်လားဒါကြောင့်ရှင်သာရိပုတ္တရာကထပ်ပြီးတော့ဒုတိယအချိန်ရှစ်ပြီးတော့ပြောတာဟုတ်လား
ဘဝမှာကောင်းတာလုပ်ရင်းနဲ့ဖြတ်တန်းလို့လည်းရတယ်မကောင်းတာလုပ်ရင်းနဲ့ဖြတ်တန်းလို့လည်းရတယ်ဘုရားကောင်းတော့ကောင်းတာလုပ်ရင်းနဲ့ဖြတ်တန်းရတာကောင်းပြီးတော့ကို့မှာအစွမ်းလည်းရှိတယ်ဘာအစွမ်းလဲမကောင်းတာကိုမလုပ်ဖေးနဲ့ကောင်းတာကိုလုပ်ပြီးတော့ဖြတ်တန်းနိုင်စွမ်းလည်းကို့မှာရှိတယ်တဲ့နော်အလွန်ကိုသဘာဝကြာနော်ဒီဥစ္စာအဲ့ဒါလူသားတွေအတွက်အလွန်စဉ်းစားရကောင်းတယ်ဟုတ်လားလူတွေကအကြောင်းမျိုးမျိုးပြပြီးတော့ကောင်းတာတွေကိုမေ့နေကြတာမကောင်းတာတွေကိုလုံမိလုံမိနေကြတာအများစုကခုနတနင်္သာရီပြောတဲ့ဆယ်ချက်ထဲကတစ်ချက်မဟုတ်တစ်ချက်ညှိမနေဘူးလားမိဘကြောင့်တော့လည်းကောင်းသားမယားကြောင့်တော့လည်းကောင်းနောက်အချွေရန်ပေါင်းတဲ့မိတ်ဆွေဆွေမျိုးသားချင်းဧည့်သည်ဟာအမျိုးမျိုးပေါ့နော်ဆယ်မျိုးသူပြောထားတယ်ဟုတ်လားအဲ့လိုမျိုးရှင်သာရိပုတ္တရာကသူကဒီအကြောင်းပြချက်ဆယ်ချက်ပြပြီးတော့ဘလို့လုပ်ပြီးတော့တပည့်တော်မမေးမလျော့နေနိုင်မလဲဖရာလို့ပြောလို့အကျိုးသင်အကြောင်းသင်ပြန်ပြီးတော့ပြောပြလိုက်တာနှစ်ပိုင်းနော်သင်ဓာရီကြောင့်သင်မဟုတ်တာလုပ်ရင်သင်မဟုတ်တာခံရတဲ့အချိန်မှာအဲ့ဒါတွေကသင်ကိုလာပြီးတော့ကဲမှာမဟုတ်သင်မဟုတ်တာလို့ရင်သင်ပဲခံရလိမ့်မယ်ဒီအိဒိပဲတမျိုးနော်နောက်တစ်မျိုးကဘဝမှာကောင်းတာနဲ့လည်းပဲနော်ရင်ဆိုင်ဖြတ်တန်းသွားလို့ရတယ်မကောင်းတာနဲ့လည်းရင်ဆိုင်ဖြတ်တန်းသွားလို့ရတယ်ဘယ်ဟာကမြတ်လဲကောင်းတာလုပ်ပြီးတော့ရင်ဆိုင်ဖြတ်တန်းသွားတာမြတ်တယ်အဲ့ဒါလို့ဆိုရင်ကို့မှာလည်းပဲမကောင်းတာကိုရှောင်နိုင်တဲ့အစွမ်းကောင်းတာကိုဆောင်ရွက်နိုင်တဲ့အစွမ်းလူဝါကြီးမှာကောင်းမွန်မွန်မွန်နေသွားနိုင်တဲ့အစွမ်းလည်းတကယ်တမ်းကရှိနေတဲ့ကိုတာနေခြင်းနဲ့စိတ်ရှိလို့နေမယ်ဆိုရင်နေနိုင်တဲ့အစွမ်းကိုမှရှိတယ်။တကယ်တကယ်သဘာဝကမနေနိုင်အောင်တားဆီးထားတာမရှိဘူး။ဟုတ်လား။ဘလို့နေရာမျိုးမှာပဲလူဖြစ်ပြီးတော့ဘလို့အခြေအနေဘလို့ပတ်ဝန်းကျင်မှာပဲရှင်သန်ရှင်သန်ရမကောင်းတာဟာတကယ်ဒုက္ခကိုဖြစ်စေမယ်လို့သာတကယ်ယုံကြည်ရင်အဲ့ဒီအခြေအနေအဲ့ဒီအတိုင်းဝန်းအဲ့ဒီပတ်ဝန်းကျင်အဲ့ဒီဒေသခွာသွားမှာပဲ။ဟုတ်တယ်မို့လား။တကယ်သာကိုလှုပ်ချင်တယ်တကယ်သာယုံကြည်မယ်ဆိုရင်ခွာမှာပဲနော်။ကိုကတကယ်ယုံကြည်မှုမရှိသေးလို့ကိုစိတ်ကတကယ်မထက်သန်သေးလို့မကောင်းတာကိုတကယ်မကြောက်သေးလို့ကောင်းတာကိုတကယ်မမြတ်နိုးသေးလို့ပဝန်းကျင်ကိုအကြောင်းပြတပည့်တော်ဒီပဝန်းကျင်ထဲမှာလူဖြစ်ရတာတပည့်တော်ကဒီဒေသမှာလူဖြစ်ရတာဟာတချို့တော့မျိုးမျိုးပြောကြတာပေါ့ဟုတ်လားဘလို့လို့ပေါ့တပည့်တော်ရှောင်းလို့ရမလဲတကယ်မရှောင်းကျင်သေးလို့ပါရှောင်းကျင်နေဆိုရင်ပါတော့ရှောင်းလို့ရတာပေါ့လူမှာအစွမ်းရှိတာပဲလေဟုတ်တယ်မဟုတ်လားအင်းဒါကြောင့်မို့လို့ရှင်သာရိပုတ္တရာကုလမြတ်ကြီးပြောပြတဲ့နော်ဇကာနှစ်ခွန်းလို့ပဲဆိုကြပါစို့အနှစ်ချုပ်နှစ်ပိုင်းနော်မကောင်းတာကိုဘာကြောင့်ပဲလှုပ်လှုပ်ကိုလှုပ်ရင်ကိုခံရလိမ့်မယ်ဘယ်သူမှလာကယ်မှာမဟုတ်ဟုတ်လားပြီးတော့ဘဝမှာမကောင်းတာကိုမလှုပ်ဖေးနဲ့ကောင်းတာကိုလှုပ်ပြီးတော့ဖြတ်တန်းသွားလို့ရတယ်အဲ့ဒီအစွမ်းကိုမှရှိတယ်အဲ့လိုပြောလိုက်တဲ့အခါကျတော့သဘောပေါက်သွားတယ်တခါကြီးကဩဟုတ်တာပဲအလွန်လဲဝမ်းသာတယ်တဲ့အဲ့ဒါဝမ်းမြောက်ဝမ်းသာဒီတရားစကားကိုသူနာယူနိုင်တယ်သဘောကျတယ်ဟုတ်တယ်အတိပဲရှိတယ်အဲ့ဒါကိုထောက်ထားသွားဖြင့် तू ဟာဒီတရားလေးနားပြီးတော့ तू ကောင်းကောင်းမွန်မွန်နေသွားတယ်လို့ဦးဇင်းကတော့ထင်တယ်ပေါ့နော်ဟိုအဲ့လိုဘလို့နေသွားတယ်ဆိုတာတွေတော့စားထဲမှာမှတ်တမ်းတင်ထားတာမရှိပါဘူးအဲ့လိုနဲ့နေရင်နေရင်နဲ့နောက်ကာလဘလောက်ကြာသွားလဲတော့မသိဘူးအဲ့ဒီဒနင်္ဇာနေ့ဧကာနေ့အနေထားကိုရောက်လာတယ်နော်ဘလို့မှပြန်ပြီးတော့ဒီတောင်ကမကြော်နိုင်တော့မဲ့အနေထားမျိုးပေါ့အေးရပေါ့လဲနေပြီအဲ့ဒီမှာသူ့အိမ်ကလူတယောက်ကိုသူမြတ်စွာဘုရားကြီးကိုလှွတ်တယ်မြတ်စွာဘုရားရဲ့ခြေတော်ကိုသူ့ရဲ့ဥကောင်းနဲ့ရှစ်ခိုးကြော့တဲ့အကြောင်းမြတ်စွာဘုရားကိုရှောက်ပြီးပြီးရင်လည်းရှင်သာတိပုတ္တရာကြီးကိုသွားပြီးတော့နော်ခြေတော်ကိုဥကောင်းနဲ့နော်ရှစ်ခိုးပါတယ်ဆိုတဲ့အကြောင်းကိုရှောက်ပြီးရှင်သာတိပုတ္တရာကိုကြတော့အဲ့လိုရှောက်ရင်မြတ်မကဘဲနဲ့တနင်္သာနေ့ပုံနာအလွန်ကိုပဲမကျမ်းမာမှာဖြစ်နေတဲ့အတွက်ကြောင့်နော်တနာချင်းကရုဏာကိုအကြောင်းပြုပြီးတော့တနင်္သာနေ့ပုံနာကြီးကိုကြွတော်မူပါလို့လည်းပင့်ငယ်ရှင်သာရိပုတ္တရာကိုအပင်လွှတ်လိုက်တာပဲအဲ့ဒါနဲ့အဲ့ဒီတကားမြတ်စွာဘုရားကိုရှ िख ိုးအူချသူရောက်ခိုင်းတဲ့အတိုင်းရှောက်နောက်ရှင်သာရိပုတ္တရာကြီးရောက်ပြီးတော့အဲ့ဒါရှင်သာရိပုတ္တရာကိုပင့်တော့ရှင်သာရိပုတ္တရာကြွလာတယ်နော်ကြွလာတဲ့အခါကျတော့တိတယ်မကြဘူးနော်တေးရတော့မယ်ဆိုတာကိုတိတယ်ဟုတ်လားတိတဲ့အခါကျတော့တေဃာနီးအခြေနေလူတယောက်ကိုရှင်သာရိပုတ္တရာဘလို့စကားမျိုးနဲ့အကျိုးရှိစေတယ်လေဒါလည်းစဉ်းစားတဲ့အကောင်နော်အဲ့ဒါနဲ့သူပြောပုံကလေးဒါစားထဲမှာပါတာလေးမှတ်တမ်းတင်ထားတာလေးကိုနည်းနည်းလေးတိတိကျကျလေးပြောကြည့်မယ်နော်တခါကြီးတဲ့ကျန်ကျန်မာမာနေသာထိုင်သာရှိရလားဆိုတော့နေသာထိုင်သာမရှိဘူးပေါ့ယောဂါကနော်ရှိပဲတိုးနေတယ်နောက်ဆုတ်ဖို့မပြောနဲ့တန့်နေတာတော့မရှိဘူးရှိပဲတိုးနေတယ်ဟုတ်လားအဲ့ဒါခေါင်းကိုကျိုးနဲ့အထက်ထက်ရစ်ပြီးတော့ဆွဲနေတယ်လို့ဟုတ်လားဘိုက်ကိုဓာတ်နဲ့ထိုးပြီးတော့ခွဲနေတယ်လို့သူဥမာလေး၃-၄မျိုးလောက်နဲ့တောင်ပြောတယ်ရန်ကိုနေရခက်နေတယ်ဆိုတဲ့အကြောင်းပေါ့နော်အဲ့ဒါလိုပြောတဲ့အခါကျတော့ရှင်သာရိပုတ္တရာကတခါကြီးဟိုစဉ်းစားသားအခုငါပြောမဲ့စကားကိုစဉ်းစားသားငရဲသူငရဲသားတွေနဲ့နော်တလိษံနဲ့ဘယ်ဟာကောင်းတော့တဲ့
ငရဲကြာနေတာနဲ့တိရိစ္ဆာန်ဖြစ်တာနဲ့ဘုရားကကောင်းတော့တဲ့အရှင်ဘုရားတဲ့ငရဲနဲ့ဆိုင်တော့တိရိစ္ဆာန်ကကောင်းပါလေအဲ့လိုဆိုရင်တခါကြီးဆက်စင်းတာအဲ့ဒီတိရိစ္ဆာန်နဲ့ပြိတ္တာနဲ့ဆိုရင်ဘုရားကကောင်းတော့ပြိတ္တာဆိုတာနည်းနည်းတော့တကိုးရှိသေးတာပေါ့ဟုတ်လားကိုဘွားဘူးတိရိစ္ဆာန်နေတဲ့ဆိုင်ကိုကြိုက်တယ်လို့လေနည်းနည်းတော့ဖန်တီးလို့ရင်ဆိုင်လို့ရသေးတယ်အဲ့တော့တိရိစ္ဆာန်နေတဲ့ဆိုင်တော့ပြိတ္တာကောင်းပါလေဘုရားအေးအဲ့လိုဆိုရင်အဲ့ဒီပြိတ္တာလောကသားတွေပေတာလောကသားတွေနဲ့လူသားတွေနဲ့ဆိုရင်တော့ဘယ်သူကောင်းမလို့ဟာလူသားတွေကကောင်းပါလေဗျာအေးအဲ့လိုဆိုရင်လူသားတွေနဲ့စတုမာတွေနဲ့တွေနဲ့ဘယ်သူကောင်းလို့ဟာအဲ့ဒါတော့စတုမာတွေနဲ့တွေကကောင်းတယ်အဲ့လို့ဆိုစတုမာတွေနဲ့တာဝရိန္ဒာနဲ့တွေဆိုရင်ကောတာဝရိန္ဒာနဲ့တွေကကောင်းပါလေတာဝရိန္ဒာနဲ့ယာမာနဲ့တွေဆိုရင်ကောယာမာနဲ့တွေကကောင်းတယ်ယာမာပြီးတော့ဘာလာမလဲတုတိတာနော်ပြီးတော့ဘာလို့နေမာနရတိပရဏိမိတာဝတဝတိတဆင်ချင်းရှင်ပြတာเนาะဟာနတ်ပြည်ထဲမှာတော့ပရဏိမိတာဝတ္တဝတ္တိနတ်ကအကောင်းဆုံးပေါ့အဲ့လို့ဆိုရင်အဲ့ဒီပရဏိမိတာဝတ္တဝတ္တိနတ်ပြည်မှာเนาะကိုခံစားခြင်းတဲ့အနေအထားကိုသူများတောင်ဖန်ဆင်းပေးရတာသူတို့ရဲ့ဘုံတို့ကနဲတာမဟုတ်เนาะအဲ့လိုပရဏိမိတာဝတ္တဝတ္တိနတ်ပြည်မှာဖြစ်ရတာ ਨੇ ဆိုင်ဗြဟ္မာပြည်မှာဖြစ်ရတာဘယ်နဲ့ဘယ်ဟာပို့ပြီးတော့ကောင်းမလို့ပရဏိမိတာဝတ္တဝတ္တိနတ်နဲ့ဗြဟ္မာနဲ့မေးလိုက်အဲ့လိုမေးလိုက်တဲ့အခါကျတော့ကွာဘာပြောလို့ဆိုအရှင်ဘုရားဗြဟ္မာလို့ပြောလိုက်သလားတဲ့ဗြဟ္မာကောင်းတယ်လို့တောင် तू ကမပြောနိုင်တော့ဘူးเนาะဗြဟ္မာကိုဘယ်လောက်စိတ်ဝင်စားလို့ဆိုတော့အလောတကောကိုပဲမေးလိုက်တာအရှင်ဘုရားဗြဟ္မာလို့ပြောလိုက်သလားတဲ့အေးဟုတ်တယ်ငါဗြဟ္မာလို့ပြောလိုက်တယ်ဟာဗြဟ္မာဆိုရင်တော့ဗြဟ္မာကောင်းတာပေါ့ဗျာ तू ကအရှင်အဆက်ဗြဟ္မာကိုကိုးကွယ်ခဲ့တဲ့အမျိုးအနွယ်ကြီးကိုဒါကြောင့်ဗြဟ္မာလို့ပြောလိုက်တာနဲ့စိတ်ကအလွန်ဝင်စားသွားတယ်အဲ့ဒါနဲ့ရှင်သာရိပုတ္တရာကသူ့ရဲ့အနေအထားကိုကြည့်ပြီးတော့စိတ်ကူးတမျိုးပေါက်သွားတယ်အဲ့ဒါဘာလို့ဆိုတော့အော်တနင်္ဇာနေ့ကဗြဟ္မာကိုရှိတ်ဝင်သားတယ်အဲ့လိုဆိုလို့ရှိရင်တနင်္ဇာနေ့ကိုငါသေဂာနီးလေးမှာဗြဟ္မာပြည်ယောက်ျောင်းတရားဟောရရင်တော့ကောင်းပါပဲဆိုပြီးတော့အဲ့ဒါရှင်သာရိပုတ္တရာအေးငါဗြဟ္မာကိုလည်းသိတယ်ဗြဟ္မာပြည်ရောက်အောင်ဘယ်လိုသွားမလဲဆိုတဲ့လမ်းကိုလည်းငါသိတယ်ဗြဟ္မာကိုရှိတ်ဝင်သားတဲ့လူဗြဟ္မာကိုသိတယ်ဆိုတော့ထင်ကြီးသွားတာပေါ့နော်ဒါနဲ့မကဘူးဗြမာကိုတိယုံနေမကဘူးဗြမာဖြစ်အောင်ဘလို့လောက်ရမလဲဆိုတဲ့နီးလန်းကိုလည်းတိတယ်အဲ့ဒါကိုဘာဟောတော့ဆိုတော့ရှင်သာရိပုတ္တရာကဗြမာဝိဟာရတရား၄ပါးဟောတယ်နော်အတူချုပ်ကလေးပဲပြောမယ်နော်ဗြမာဝိဟာရတိပါတယ်မေတ္တာကရုဏာမုဒိတာဥပေက္ခနော်တတ္တဝအနန္တရဲ့ပုံမှာခွဲခြားမှုမရှိဘဲနဲ့ကောင်းစားခြင်းနဲ့ချမ်းသာစေခြင်းနဲ့နော်ဘေးရန်ကင်းစေခြင်းနဲ့နှလုံးစိမ်းဝမ်းခြင်းအေးစေခြင်းနဲ့တတ္တဝါတွေရဲ့ပုံမှာကောင်းကျိုးချမ်းသာကိုလိုလားတဲ့စိတ်ဓာတ်ကလေးကိုဘာလို့ခေါ်တော့မေတ္တာဟုတ်လားတတ္တဝါတွေတွေ့ကြုံနေရတဲ့ဆင်းရဲဒုက္ခကနေလွတ်မြောက်စေခြင်းတာဘာခေါ်တော့ကရုဏာဟုတ်လားနော်တတ္တဝါတွေအစဉ်ပြေးနေတာကိုစိတ်ထရဝမ်းမြောက်နိုင်တဲ့သဘောလေးကိုဘာခေါ်တော့မုဒိတာနော်တတ္တဝါတွေချမ်းသာသည်ဖြစ်စေဆင်းရဲသည်ဖြစ်စေအဲ့ဒါငါဘာမှဝန်ဆွက်လို့မရဘူးသူပြုထားတဲ့အမှုအတိုင်းဖြစ်တာပဲလို့မမကံကံကံနဲ့ကံရဲ့အကျိုးကိုသိမြင်နားလည်ပြီးတော့ဉာဏ်ပညာနဲ့ရှင်းပြီးတော့လိလူရှုနိုင်တဲ့သဘောလေးကိုဘာလို့ခေါ်တော့ဥပေက္ခာအလွန်မြင့်မြတ်တဲ့တရားပဲသူ့ထက်မြင့်မြတ်တာကတော့ဝိပဿနာဉာဏ်မဲ့ဉာဏ်ပူဉာဏ်မဲ့ရှိတော့တာဟုတ်လားဒါကိုလည်းမြတ်စွာဘုရားအလွန်နေစေခြင်းတာနော်ဘလောက်ထိနေစေခြင်းတုန်းဒီတရားတွေနဲ့ဟမ်ညာရင်းရွနေတဲ့မေတ္တာတုတ်တယ်မပါဘူးလားတိဋ္ဌံစရဏိသိဏ္ဍောဝတရားနောယာဝတ္တဝိတ္တမိတောဣတံတရိအဋိဌေယဗြမမေတံဝိဟာရမိရမာဟုဟုတ်လားတွားနေနေရက်နေနေထိုင်းနေနေလျောင်းနေနေအချင်းငိုင်းမီးနေတဲ့အချင်းကလွဲလို့ကြံတဲ့အတိစိတ်ကလေးနဲ့ရှင်သန်းနေတဲ့အချင်းတိုင်းမှာနော်ဒီမေတ္တာတတိလေးနဲ့နေနိုင်မယ်ဆိုရင်ဒါမြတ်သောနေခြင်းလို့ဆိုရတယ်ဟုတ်လားအဒီလေးမျိုးကဗြမပြည်ကိုရောက်အောင်တွားတဲ့လမ်းပဲတဲ့ဟုတ်လားဒါကြောင့်တတ္တဝအာလုံးရဲ့ပုံမှာချမ်းသာသေးခြင်းနဲ့စိတ်ကိုမွေးရမယ်အစဉ်ပြေသေးခြင်းနဲ့စိတ်မွေးရမယ်အသေးစိတ်ဆိုရင်တော့ဘေးရန်ကင်းသေးခြင်းနဲ့စိတ်ကျန်းမာရေးကောင်းသေးခြင်းနဲ့စိတ်နှလုံးစိမ်ဝမ်းငြိမ်းအေးသေးခြင်းနဲ့စိတ်ဟုတ်လားအဲ့ဒါကိုမွေးပေးရမွေးမှရအောင်တော့သူကလည်းပဲဟုတ်လားအဲ့လိုမွေးလို့ရှိရင်နောက်ဆုံးမုန်းတဲ့လူဆိုတာပေါ့စိတ်ထဲမှာမရှိတော့မုန်းစရာမကောင်းလို့မမုန်းတာမဟုတ်ဘူးဟုတ်လားမုန်းစရာကောင်းတယ်ချစ်စရာကောင်းတယ်ဆိုတော့သိတာပေါ့အဲ့ဒီသိရလွယ်လွယ်လေးဟုတ်လားသူကအဆင့်တွေပါဖြစ်တော့မြင့်တော့တာမုံစရာကောင်းလည်းမမုံတော့ဘူးသုစဟုတ်လားမေတ္တာတက်အားကြီးတော့တာပေါ့လေ့ကျင့်မှများလို့နော်အဲ့လိုပဲကရုဏာတရားတတ္တဝါတွေဆင်းရဲဒုက္ခကလွတ်စေခြင်းနဲ့မုဒိတာတရားတတ္တဝါတွေဆင်းပြေတာကိုစိတ်ထဲကဝမ်းသာနိုင်တယ်မလွယ်ဘူးတော့ဒီဥစ္စာလည်းဟုတ်လား
များစွာပုထုသင်တဘာဝအစဉ်ပြေရာမြင်နေရဘာဖြစ်တော့စိတ်ထဲမှာအောင့်တောင့်တောင့်ဖြစ်တယ်ဟုတ်လားသူများအစဉ်ပြေရင်စိတ်ထဲမှာဘယ်လိုဖြစ်တော့အောင့်တောင့်တောင့်ဖြစ်တယ်နော်မသက်တာတဲ့သဘောခံစားရတယ်အနေနဲ့အများပေါ့အဲ့ဒါပါတော့အိတ်တာသဘောမျိုးပေါ့နော်မနာလိုတဲ့သဘောမျိုးဒီစိတ်တွေနဲ့ပဲတတ္တဝါတွေကအနေများတာဆိုတဲ့အခါကျတော့မုဒိတာဖြစ်ဖို့လေခက်တယ်ဟုတ်လားကိုကပဲအရာရာတားကျင်တာကိုကပဲအရာရာကောင်းကျင်တာကိုနဲ့ရှင်လိုက်ပြီဆိုရင်ဒီလူကကောင်းနေတယ်ဆိုရင်စိတ်ကတိတ်ပြီးတော့အရာသာမရှိဘူးเนาะအဲ့ဒါပေါင်းဆိုအကုသိုလ်ဖြစ်လို့အရာသာကျင်သွားတာပေါ့เนาะဟုတ်လားဒါကြောင့်မုဒိတာဖြစ်ရမယ်เนาะနောက်ဆုံးဘာဖြစ်ရမှာတော့ဥပေက္ခတရားဥပေက္ခဆိုတာဉာဏ်နဲ့ရှင်တဲ့လေးလူရှုမှုဉာဏ်ဆိုတာအမှန်သိတာဒီနေရာမှာဘာလို့သိတာတုံးဆိုတော့တတ္တဝါတိုင်းတတ္တဝါတိုင်းဟာကိုလှုပ်ထားတာကိုရတာဒါပဲလောကကြီးကဘာမှမတရားတာမရှိဘူးเนาะအစဉ်ပြေးနေတယ်ဆိုရင်အစဉ်ပြေးတဲ့အကြောင်းလုပ်ခဲ့လို့လှုပ်ထားလို့ဟုတ်လားအစဉ်မပြေးဘူးဆိုရင်လည်းမပြေးသေးအကြောင်းရှိလို့ဒါပဲเนาะအဲ့ကြတော့ကိုကသူ့ကိုဘလောက်ပြေးသေးခြင်းပြေးသေးခြင်းဘလောက်မပြေးသေးမပြေးသေးခြင်းကိုယ်ဆန္ဒတွေကတကယ်တမ်းသူ့ပုံမှာဘာမှသွားပြီးတော့တက်ရောက်တာမရှိဘူးသူလှုပ်တဲ့အတိုင်းသူဖြစ်နေတာဟုတ်လားအဲ့တော့ကိုကဘာလဲဒါကိုနားလေတယ်ဆိုရင်စိတ်ကဘလို့ဖြစ်တော့ငြိမ့်အေးသွားတာပေါ့เนาะဘာမှတတ်နိုင်ဘူးဒီလိုပဲနေရတာဟုတ်လားဥပေက္ခတရားနော်အဲ့ဒီမြတ်မဝိရတရား၄ပါးကိုဟောတော့ဒါမြတ်မပြေရောက်ကြောင်းမဲဆိုတော့တဏ္ဍာရီရသဘောကျတယ်အဲ့ဒါတေလဲတေရောရှင်သာရိပုတ္တရာအဲ့ဒါဟောပြီးတော့ပြန်ကြွသွားတာရှင်သာရိပုတ္တရာလည်းကြွသွားရောသူတေတယ်တေလဲတေရောမြတ်မပြေရောက်တယ်ဘလောက်ကြာကြာသူမြတ်မဝိရတရားကိုသူလှုပ်တယ်လဲဆိုရင်ဘုံတင်တယ်မိနစ်ပိုင်းလေးလောက်ပဲဖြစ်မယ်နော်စဉ်းစားနော်အားကိုးစရာကောင်းတယ်ဆိုတာကိုပြောပြတာဟုတ်လားမြတ်မပြီကိုရောက်သွားတာဟုတ်လားအဲ့လိုသူသေးပြီးတော့မြတ်မပြီရောက်သွားပြီရှင်သာရိပုတ္တရာအကြောင်းမရောက်သေးဘူးလမ်းမှာပဲရှိသေးတယ်အဲ့ဒီအခြေအနေကိုမြတ်စွာဘုရားအကြောင်းတော်ကနေသိနေပြီသိတော့နားမှာရှိတဲ့ယဟန်တွေကိုပြောတယ်ယဟန်တို့နော်သာရိပုတ္တရာဒီဒနေဇာတိပုံနာကိုနော်မြင့်မြတ်တဲ့အထက်မှာဟောစရာမတရားဖို့တရားတစ္ဆာလေးပါးတရားရှိပါသေးလျက်ကင်တဲ့ရုံညက်တဲ့မြတ်မပြီကိုပဲရောက်စီပြီးတော့ပြန်လာခဲ့ပြီတဲ့အခုဒနေဇာတိရသေးလို့မြတ်မဖြစ်သွားပြီဟုတ်လားမြတ်စွာဘုရားယဟန်တွေကိုကြိုးပြီးတော့ပြောနေတာအဲ့မှာမြတ်စွာဘုရားပြောပုံလေးတတိဥတ္တရိကရဏီယေနဟိနေမြမလောကေပဋိဌာပိတ္တဝါနော်ဟိုမြင့်မြတ်တဲ့လှုပ်ဆရာကြီးရှိပါလျက်ခင်နဲ့နော်ဟိနေမြမလောကေရုံညက်တဲ့မြမလောကကိုရောက်စီပြီးတော့အဲ့ဒီလောက်တင်နေပို့ပြီးတော့သူပြန်လာခဲ့ပြီရှင်သာရိပုတ္တရာမသိဘူးနော်အဲ့ဒါလိုမြတ်စွာဘုရားပြောနေတာကိုရှင်သာရိပုတ္တရာမသိဘူးဟုတ်လားအဲ့ဒါနဲ့ကြောင်းရောက်တော့မြတ်စွာဘုရားကြီးကိုသွားပြီးတော့ရှင်သာရိပုတ္တရာနော်တဏ္ဍာရီပုံသားကြီးကပြန်လာတဲ့အကြောင်းလျှောက်တော့မြတ်စွာဘုရားထပ်ပြီးတော့မိတ်တယ်သာရိပုတ္တရာအခုတဏ္ဍာရီရဲ့သေလို့မြမပြီရောက်သွားပြီသင်ဟာအထက်မှာမြင့်မြတ်တဲ့အရာကိုလှုပ်ဆရာရှိပါလက်ကနေရုံညက်တဲ့မြမပြီကိုပို့ပြီးတော့ပြန်လာခဲ့တာကိုအပြစ်တင်တဲ့သဘောပြောတာဟုတ်လားအဲ့ဒီသုတ်တံကတော့အဲ့ဒီနာတဲ့စုံသွားတာဒါပေမဲ့ဒီသုတ်တံကိုဖွင့်ဆိုတဲ့အထက်ကရာထဲမှာကြာတော့သူကဘာပြောထားတယ်ဆိုတော့ဘာလို့မြတ်စွာဘုရားဒီစကားလေးပြောပြီးတော့ပြစ်တင်တာတော့ဆိုတော့ရှင်သာရိပုတ္တရာကိုဆက်ပြီးတော့လှုပ်ဆရာရှိတာကိုလှုပ်ဆီခြင်းလို့အဲ့တော့ရှင်သာရိပုတ္တရာလည်းဆက်လှုပ်တယ်တဲ့ဘာလှုပ်လဲဆိုတော့ဗြဟ္မာကြီးကြွသွားတယ်ဟုတ်လားအဲ့ဒါတင်တင်စားလေးပုံဗြဟ္မာကြီးရှိတဲ့နေရာရောက်သွားရောက်သွားပြီးတော့တစ္ဆာလေးပါးတရားကိုဟောတယ်တဲ့အဲဒီကြာတော့မှတင်တင်စားနေဗြဟ္မာနော်မဉ္ဇဉ်ဖုန်ညာကိုရဟုတ်လားအဲ့ဒီတည်းကစပြီးတော့ရှင်သာရိပုတ္တရာဘလောက်တူတဲ့တရားကိုပဲဟောဟောရုပ်စွာဆုံးဂါထာလေးတစ်ပုတ်ပဲဟောဟောတစ္ဆာလေးပါးနဲ့ကင်းတဲ့တရားစကားကိုဘယ်တော့မှမပြောဘူးတဲ့တစ္ဆာလေးပါးကတော့ပါလာရှိပေတယ်နော်အဲ့တော့ဦးဇင်းတို့ဒီမြတ်စွာဘုရားရဲ့အဆုံးအမတွေထဲမှာတစ္ဆာလေးပါးတရားဆိုတာနော်အဓိကအကြဆုံးအထွတ်အမြတ်တရားပေါ့နော်သူဟာအမြင့်မြတ်ဆုံးတရားပဲအဲ့တော့တစ္ဆာလေးပါးဆိုတာဘာတော့နည်းနည်းလေးတော့နော်တစ္ဆာလေးပါးနဲ့ပတ်သက်ပြီးတော့ကျမပြေကိုရောက်စေတဲ့တရားထက်တောင်အများကြီးတားတယ်ဆိုတဲ့တရားဘလို့တရားမျိုးတော့ဆိုတာလေးကိုရိပ်မိအောင်နည်းနည်းလေးပေါ့နော်ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာအမှန်တရားကြီး၄မျိုးဘဝခန္ဓာဟာဆင်းရဲတယ်ဆိုတာဒါနံပါတ်1အမှန်တရားနော်လူခြင်းမမွန်းမှုလောဘတိဒုက္ခဖြစ်ခြင်းရဲ့လက်သေးတရားခံအကြောင်းတရားဖြစ်တယ်ဆိုတာအဲ့ဒါနံပါတ်1အမှန်တရားနော်ခန္ဓာဟာဆင်းရဲတယ်အလွန်မှန်တယ်တတ်တယ်မှန်တာမရှိဘူးဟုတ်လားလောဘသည်ဒုက္ခကိုဖြစ်စေတယ်ဆိုတာအလွန်မှန်တယ်အမှန်ဆုံးတရားတတ်တဲ့မှန်တာမရှိဘူးဟုတ်လားအမှန်တရားနှစ်ချက်နော်
ခန္ဓာမှန်ရင်ဘယ်ခန္ဓာပဲဖြစ်ဖြစ်ဆင်းရဲမြတာဖြစ်တယ်။လောဘမှန်ရင်ဘယ်လောဘပဲဖြစ်ဖြစ်ဒုက္ခကိုဖန်တီးမဲ့အရာဖြစ်တယ်။အမှန်တရားကြီးနှစ်ချက်ပါနော်။နောက်တတိယအမှန်တရားပါတော့နိရောဓသစ္စာ။လောဘချုပ်ငြိမ်းခြင်းဒီဒုက္ခချုပ်ငြိမ်းခြင်းဖြစ်တယ်တဲ့။နော်ဒုက္ခနိရောဓဆင်းရဲချုပ်တယ်ဆိုတာလောဘချုပ်တာကိုပြောတာတဲ့။ဒါအမှန်ပဲတဲ့။ဆိုတော့ကလောဘချုပ်ရင်ဒုက္ခချုပ်လိမ့်မယ်။အဲ့ဒါအမှန်တရားပဲ။ဟုတ်လား။နောက်လေးခုမြောက်မှန်တရားအဲ့ဒီလောဘချုပ်လို့ဒုက္ခချုပ်ပါတယ်လို့ဆိုတဲ့အမြင့်မြတ်ဆုံးနိဗ္ဗာန်ကိုနော်မဂ်ဂင်၈ပါးကိုသာကျင့်မယ်ဆိုရင်တေချာပေါက်မျက်မှောက်ပြုရလိမ့်မယ်မဂ်ဂင်၈ပါးဒီနိဗ္ဗာန်ချမ်းသာကိုဆောက်ရောက်စေတဲ့လမ်းဖြစ်တယ်တဲ့အဲ့ဒါလည်းအမှန်ပဲတဲ့ဒီလမ်းကိုရှောက်ရင်ဒီပန်းတိုင်ကိုရောက်ကိုရောက်လိမ့်မယ်ဟုတ်လားမဂ်ဂင်၈ပါးဒီနိဗ္ဗာန်ကိုရောက်စေတဲ့လမ်းဖြစ်တယ်အဲ့ဒါဟာအမှန်ပဲတဲ့အမှန်တရားကြီးဘယ်နှချက်တုံး၄ချက်အဲ့ဒါဟိုပုံမှန်တော့အလွန်ကျွမ်းကျင်ထားရမယ်တုတ္တမယဉာဏ်အနေနဲ့အလွန်ကျွမ်းကျင်ထားရမယ်နော်ဒီအမြင်ကိုစိတ်ထဲမှာကျန်တဲ့အမြင်အားလုံးကိုလွှမ်းမိုးပြီးတော့နော်စွဲထားနိုင်မယ်ဆိုရင်အလွန်ကောင်းတယ်ဘဝမှာရင်ဆင်းရဲပဲဘဝဆိုတာဖြစ်ချင်းကိုပြောတာအဓိကပါဠိဖြစ်တာတော့မြင်မှုကြားမှုအနားယာမှုစားသောက်မှုတွေးထီမှုတွေးကြံမှုချမ်းသာမှုဆင်းရဲမှုဝမ်းသာမှုဝမ်းနည်းမှုအခုဒါဖြစ်နေတာပဲအခုဒါဘဝပဲဟုတ်လားအခုကြားနေရတာဘဝပဲပုံမှန်မြင်နေရတယ်မြင်နေရတာဘဝပဲကြားတာကိုအကြောင်းပြုပြီးတွေးတယ်တွေးတာတွေဖြစ်နေတယ်ဘဝပဲတွေးတာကိုအကြောင်းပြုပြီးတော့သဘောကြတာရှိမယ်သဘောမကြတာရှိမယ်အဲ့ဒါပါလေဘဝပဲဖြစ်နေတာတွေကိုဘဝလို့ပြောတာအဲ့ဒီဖြစ်ချင်းတရားတွေကဖြစ်ပြီးရင်ဘာတစ်ခုမှတီးနေတာမရှိဘူးဟုတ်လားထပ်ထပ်ပြီးတော့ပဲဖြစ်နေတယ်အကြောင်းတရားတွေကိုအကြောင်းခံပြီးတော့ထပ်ဖြစ်တယ်ဖြစ်ပြီးရင်အဲ့ဒါမရှိတော့ဘူးဖြစ်ပြီးရင်မရှိတော့ဘူးဒီလိုသွားရနော်ဒါကြောင့်ဘယ်ဖြစ်ချင်းမှကောင်းမွန်တဲ့သဘောမဟုတ်ဘူးဆင်းရဲတဲ့သဘောပဲတော်သူဘာကြီးဖြစ်နေနေပေါ့နော်ဒါကြောင့်ဖြစ်ချင်းတရားမှန်တယ်မြတ်ဘယ်ဖြစ်ချင်းမှနော်အကောင်းမဟုတ်ဘူးဒုက္ခသစ္စာပဲလို့ဒါကိုစိတ်ထဲမှာမလုပ်ထားရမှာတော့စွဲနေရမယ်မြတ်စွာဘုရားဘယ်လောက်ထိစွဲသေးခြင်းတုံးတွေးမယ်ဆိုရင်အဲ့ဒါပဲတွေးတယ်ကျန်တာမတွေးနဲ့တဲ့ကျင်တဲ့ဥစ္စာကတိတ်ပြီးတော့အကျိုးမရှိဘူးနော်ပြောမယ်ဆိုရင်လည်းကျန်တာမပြောနဲ့လည်းအဲ့ဒီအကြောင်းအရာပဲပြောခန္ဓာဆင်းရဲပါတယ်ဘဝဆင်းရဲပဲလို့ပြောတဲ့အလောက်တော့ဟောထားတာနော်အဲ့လိုပဲနောက်ထပ်ပါနားလည်ရမှာတော့လူကျင်တယ်ရကျင်တယ်ဖြစ်ကျင်တယ်ဆိုရင်တော့အဲ့ဒါဆင်းရဲမှာပဲဆင်းရဲဒုက္ခကိုဘယ်သူမှဖန်တီးတာမဟုတ်ဘယ်ရာကမှဖန်တီးတာမဟုတ်အဲ့ဒီလောဘကဖန်တီးတာအဲ့ဒါအမှန်တရားကြီးပဲနော်လောဘဘယ်သူတန်တန်မှာပဲဖြစ်ဖြစ်အဲ့ဒီလောဘဟာဒုက္ခကိုဖြစ်စေလိမ့်မယ်ပေါ့နော်ဟုတ်လားအဲ့ဒီလောဘချုပ်မှဒုက္ခချုပ်လိမ့်မယ်အဲ့လိုလောဘချုပ်ပြီးတော့ဒုက္ခချုပ်တဲ့အနေထားတရက်ကိုဘုံဘုံတို့ရောက်ချင်တယ်ဆိုရင်ဘယ်နိလန်းနဲ့ကျင့်ရမလို့မဲခင်၈ပါးနဲ့နိလန်းနဲ့ကျင့်ရမယ်မဲခင်လန်းကိုရှောက်ရမယ်သူလည်းပဲနိဗ္ဗာန်ကိုရောက်စေတဲ့လမ်းဖြစ်တယ်အဲ့ဒါလေအမှန်တရားတစ်ခုပဲเนาะအလွန်ပြည့်စုံတဲ့တရားပေါ့သစ္စာလေးပါးတရားဟုတ်လားအဲ့ဒီသစ္စာလေးပါးထဲမှာဒါအနှစ်ကလေးတွေရေဖုံဖုံပြောနေတာဟုတ်လားသစ္စာလေးပါးထဲမှာဘာအရေးကြီးဆုံးလဲလို့မင်းရဒုက္ခသစ္စာကိုပိုင်းခြားပြီးတော့သိဖို့ရအရေးကြီးဆုံးပဲဟုတ်လားသိပေဆိုင်ပွားဆိုပြီးတော့လေမှတ်သားဖို့တယ်မဟုတ်လားဒုက္ခသစ္စာဆိုတာပိုင်းခြားပြီးတော့သိရမယ်အမှန်တရားညာတိုင်းဒီမှာဆက်ကြရွတ်နေကြတယ်ဟုတ်လားသမုဒယသစ္စာဆိုတာပယ်ရှားပြရမယ်တရားဏိရောဓသစ္စာဆိုတာမျက်မှောက်ပြုရမယ်ဆက်ရောက်အောင်လုပ်ရမယ်တရားသိအောင်မြင်အောင်လုပ်ရမယ်တရားပေါ့ဆိုလိုတာကနမကသစ္စာဆိုတာဘာလဲကိုယ်တန်တမှာခဏခဏဖြစ်အောင်များလာအောင်ကြိမ်ဖန်များစွာဖြစ်အောင်လုပ်ရမယ်တရားမကသစ္စာဆိုတာတိပယ်ဆိုင်ပွားအဲ့ဒီ၄မျိုးထဲမှာဘယ်ရာအရေးကြီးဆုံးလဲဆိုရင်သိဆိုတာအရေးကြီးဆုံးပဲဒုက္ခသစ္စာကိုသိဖို့အဲ့တော့ဒုက္ခသစ္စာသိဖို့ဆိုတာကဥပြီးတော့ရှင်းတဲ့ဝါဒနဲ့ပြောရရင်ကိုယ်ခန္ဓာအကြောင်းကိုသိဖို့လို့ပြောတာဟုတ်လားကိုယ်ခန္ဓာကြီးကဒုက္ခပဲတကယ်တမ်းကဒါကိုကမသိသေးတာပဲရှိတာ။အိုးဟုတ်လားအဲ့တော့ကိုယ်ခန္ဓာကြောင့်ကိုသိလေလေအဲ့ဒါဒုက္ခသစ္စာကိုသိရရောက်လေလေပဲ။ကိုယ်ခန္ဓာကိုတဝက်လောက်သိတယ်ဆိုတော့ဒုက္ခသစ္စာကိုတဝက်သိပြီလို့ပြောလို့ရတယ်။သဘောပေါက်လားဖုံပြောတာ။အဲ့ဒါသတိပဋ္ဌာန်တရားအထုတ်တယ်ဆိုတာဒုက္ခသစ္စာကိုသိအောင်လုပ်တာ။ဒီနေ့အဖြစ်ကိုယ်ခန္ဓာအကြောင်းဖြစ်ချင်းတရားတွေအကြောင်းကိုသိအောင်လုပ်တာ။ဘာဖြစ်လို့သူ့ကိုအရေးကြီးဆုံးလို့ပြောရလဲ။ဒုက္ခသစ္စာကိုသိလို့ရှိရင်ဒီနေ့အဖြစ်ဘုရှင်းအောင်ပြောရရင်ဒီဖြစ်နေရတဲ့ဖြစ်စဉ်ဒီခန္ဓာဒီဘဝဒီအနေထားမကောင်းတဲ့တရားပဲဆင်းရဲတဲ့တရားပဲလို့သိရင်သိသလောက်ဒီဒုက္ခရဲ့ပုံမှာနော်လိုချင်တယ်မမိုးတယ်ဆွဲလန့်တယ်ဆိုတာဆောဝသမုဒယသစ္စာဘာဖြစ်သွားမလဲပါသွားမှာလေဒါမဟုတ်တယ်မို့လားသိရင်သိသလောက်ပယ်သိမ့်ပယ်လိုက်တဲ့တရားကိုအလိုလိုပယ်ပြီးသားဖြစ်သွားတယ်သိတဲ့ဉာဏ်ကပဲပယ်တာနော်ကိုကဒါကြီးကိုမကြိုက်လို့ကိုအစွမ်းနဲ့ဒီအတိမပါပဲနဲ့ပယ်လို့မရဘူးအတိရှိရင်ဘာသူအလိုလိုပါသွားမှာပဲဟုတ်လားဒါကြောင့်သိဖို့ကအရေးကြီးဆုံးပဲဒုက္ခလို့သိရင်ဒုက္ခရဲ့ပုံမှာဆွဲမဲ့တဲ့တဏ္ဍာလောဘဟာပါသွားမယ်တဏ္ဍာလောဘပါရင်ပါသလောက်တဏ္ဍာလောဘကြောင့်ဖြစ်မဲ့အပူဓာတ်အလောင်းဓာတ်နော်ဆင်းရဲဓာတ်ပင်ပန်းဓာတ်တွေကဘာဖြစ်သွားမလဲငြိမ်းသွားမယ်ဟောနောက်ဆုံးတဏ္ဍာလောဘချုပ်ရင်ဒုက္ခဘာဖြစ်သွားမလဲချုပ်သွားမယ်ဒုက္ခချုပ်သွားတော့မျက်မှောက်ပြုတ်ရမှာပဲဟ
ဟုတ်လားဒါကြောင့်သိရင်သိတဲ့လောက်ပေးနိုင်မယ်ပေးရင်ပေးနိုင်တဲ့လောက်မျက်မှောက်ပြုရမယ့်တရားကိုမျက်မှောက်ပြုတဲ့အနေထားကိုရောက်သွားမယ်ဟုတ်လားအဲ့ဒီလိုမျိုးဒုက္ခသစ္စာကိုသိနေခြင်းဒီပင်လေဟုတ်လားကိုယ်ခန္ဓာကြောင့်သိနေခြင်းဒီပင်လေမဂ်ကင်၈ပါးကိုပွားများနေရာကိုမရောက်ဘူးလားရောက်တဲ့အဲ့ဒါနိဗ္ဗာန်ရောက်ဖို့အတွက်လမ်းလျှောက်နေတာပဲဒီဥစ္စာဟုတ်လားဒါကြောင့်သစ္စာ၄ပါးကိုတစ်လုံးနဲ့နပိုင်ပိုင်နိုင်နိုင်ဘယ်ဟာအရေးအပါဆုံးလဲလို့မှတ်မယ်ဆိုရင်ဘယ်လိုမှတ်မလို့ခန္ဓာဆင်းရဲတယ်ဆိုတာကိုသိဖို့ဟာကအရေးကြီးဆုံးပဲကျန်တဲ့ဥစ္စာကသူ့လို့သူလို့သွားမှာနော်သဘောပေါက်လားဒါကြောင့်မလို့ဘုံဘုံတို့ခုတရားမှတ်တယ်ဆိုတာဝင်လေထွက်လေမှတ်တယ်ဆိုတာလည်းဒီခန္ဓာကိုယ်ကြီးရဲ့အစိတ်ပိုင်းတစ်ခုကိုကြည်တာပဲဟုတ်လားကျန်တဲ့ထင်ရှားတာနော်စိတ်တွေအတွေ့အကြုံခံစားချက်တွေဘယ်လိုဖြစ်ချင်းတရားကိုမဆိုကိုကကြည်နေတယ်ဘယ်လိုက်မှုမရှိဘဲနဲ့ကြည်နေတယ်သတိထားနေတယ်သတိထားပါမြန်ရဲ့ဩဒါကဖြစ်ပြီးတော့မရှိတော့တာပဲနောက်ထပ်ဖြစ်လာပြန်တယ်မရှိတော့ပြန်ဘူးဘာမှရေရတဲ့သဘောတွေမဟုတ်ပါလားဘာမှဖန်းစုပ်ထားလို့လည်းမရပါလားဟုတ်လားအဲ့လိုမျိုးအနေဆာကိုသိရင်ဒုက္ခကိုသူကဖြစ်လာမှာတော့သိလာမယ်ဟုတ်လားဒါကြောင့်သတိပဋ္ဌာန်တရားအထုတ်တယ်ဆိုတာရည်ရွယ်ချက်ကပါလေခန္ဓာဟာဆင်းရဲတယ်ဆိုတဲ့အဖြေမှန်ကိုရဖို့အတွက်ရှားနေတာဒါပဲအဲ့ဒီအဖြေကိုရရင်ရသလောက်ဟိုဘက်ကဒုက္ခရဲ့လက်သက်တရားခံဖြစ်တဲ့လောဘဓာတ်သမုဒယဓာတ်ကဘာဖြစ်သွားမှာတော့နေသွားမယ်ဒီမှာတစ်ချက်သိလိုက်တာနဲ့ဟိုမှာတစ်ချက်စာနဲသွားမယ်။ तू တစ်ချက်စာနဲသွားတာနဲ့ငြင်းအေးမှုတစ်ချက်စာမျက်မှောက်ပြုပြီးသားဟုတ်လားဒါနိဗ္ဗာန်အစစ်ကြီးကိုဆိုလိုတာတော့မဟုတ်သေးဘူးပေါ့ဟုတ်လား။တော့လိုချင်မယ်မှုနဲရင်နဲသလောက်ဟိုဘက်ကငြင်းအငိမ့်တက်ကရမှာပဲလေဟုတ်လား။အဲ့လိုပဲသိနေတာနဲ့ကိုပဲမဂ်ကင်၈ပါးကလည်းဘာဖြစ်တော့ပွားများပြီးသားဖြစ်နေတယ်ဟုတ်လား။ဒါကြောင့်သစ္စာ၄ပါးကိုဘာကိုအဓိကထားပြီးတော့ပုံပုံတို့နားလည်အောင်ကြိုးစားရမှာတော့ခန္ဓာဟာဆင်းရဲတယ်ဆိုတဲ့အချက်ကိုအဓိကထားပြီးတော့နားလည်အောင်လောက်ရမယ်ဟုတ်လားဒါကြောင့်တရားမှတ်တယ်ဆိုတာအဓိကအဲ့ဒါပဲเนาะအဲ့ဒါသစ္စာလေးပါးကိုဟောလိုက်တော့ဘာဖြစ်သွားတော့တဏ္ဍဇာတိပြမချွတ်တန်းဝင်သွားတယ်လို့ဆိုရပါစို့ဒါတဏ္ဍဇာတိသုတ်တံပဲဟုတ်လားအဲ့တော့ဒီဥစ္စာကိုဘုံဘုံတို့ကအလွန်သဘောကျတယ်ဒီသုတ်တံလေးကိုဘာလို့သဘောကျအောင်ဆိုတော့သူကလောကီလူသားတွေအတွက်လူတွေအတွက်ပို့ပြီးတော့ဟိုစဉ်းစားတရားဖြစ်လို့သဘောကျတယ်ပြီးတော့သူကအထွတ်အထိပ်တရားကလည်းပါသေးတယ်သူကဟုတ်လားလောကအနေနဲ့ပြောရရင်အမြင့်မားဆုံးလို့ဆိုတဲ့ဗြဟ္မာဖြစ်တဲ့ဗြဟ္မာဖြစ်စေတတ်တဲ့တရားတော်မြတ်စွာဘုရားကဘယ်လိုဟောတာလဲ။နော်ဟီနေဗြဟ္မာလောကီဗြဟ္မာလောကတော်ဘယ်လိုပြောတာ။ရုပ်ညံ့တဲ့လောကနှိမ့်ကျတဲ့လောကလို့ပြောထားတာ။အဲ့တော့အဲ့ဒါအမြင့်ဆုံးလို့လူတွေထင်နေတဲ့အရာတော်နှိမ့်ကျတယ်လို့ပြောထားတော့ဓာတ်ထက်အမြင့်နဲ့အမြင့်ဆုံးကဒါမြတ်စွာဘုရားပွင့်လာမှသာလဲသိရတာ။အဲ့ဒါပါတော့နိဗ္ဗာန်ပေါ့နော်။အဲ့ဒီနိဗ္ဗာန်ရဖို့အတွက်သစ္စာလေးပါးကိုဘုံဘုံတို့နားလည်အောင်လောက်ရမှာ။အဲ့လိုဒီသုတ်တန်လေးကိုအပိုင်းလေးတွေခွဲပြီးတော့နားလေရမယ်ဟုတ်လားဒါဘုံဘုံစိတ်ထဲခံစားလို့ရတာလောကီလိုတစ်ပိုင်းလောကုတ္တရာလိုတစ်ပိုင်းလောကအနေနဲ့တစ်ပိုင်းဓမ္မအနေနဲ့တစ်ပိုင်းစုံစုံစည်စည်ပါလာတယ်လို့ပြောခြင်းဟုတ်လားဒါလေးကိုပြန်ပြီးတော့အနှိမ့်ချုပ်ကြည့်မယ်နော်ဟောမေးမေးမလျော်နေတာဟုတ်ရဲ့လားတော့သူတော်ကောင်းနဲ့တွေ့တော့မေးတဲ့စကားကွာစားအတိတ်ပဲအဲ့လိုရှိတာဟုတ်လားမေးမေးမလျော်နေတာဟုတ်ရဲ့လားကျုပ်တို့လူတွေတွေ့ပြီးဆိုအဲ့လိုမေးခဲ့ရနော်လူတို့စီပွားရေးကောင်းရလားဟုတ်လားကျန်းမာရေးကောင်းရလားဒီလောက်ပဲလုံနေတာဟုတ်လားမမေးမလျော့နေတာဟုတ်လားဆိုတော့ဟိုကဘလို့တော့ဘယ်လိုလုပ်ပေါ်တပြီတော့မမေးမလျော့နေနိုင်မတုံးဖျားတဲ့။ဘာတွေအကြောင်းပြတော့ဆယ်ချက်တောင်ပြတယ်နော်မိဘကလည်းသူတောင်းပါမယားလည်းသူတောင်းဟုတ်လားလူတွေပြောနေတာဟုတ်လားဒါတွေပဲဟုတ်တာကျွံမှုလုပ်တယ်မိတ်ဆွေတဲ့ဆွေမျိုးသားချင်းနဲ့ဧည့်သည်တဲ့တေသူအတွက်ပြုရတဲ့ဝတ္တရားတဲ့နတ်တွေအတွက်ပြုရတဲ့ကိစ္စတဲ့နော်အစိုးရမင်းတွေအတွက်လောက်ရတဲ့ကိစ္စတဲ့နောက်ဆုံးကိုယ်ခန္ဓာကိုယ်ကြီးအတွက်လောက်ရတဲ့ကိစ္စဟုတ်တယ်ခန္ဓာကိုယ်ကြီးကလည်းလှုပ်ပေးနေရတာပဲနော်ရေမှုချိုးလျှော်ဖို့ချက်ပြုတ်ဒါသူ့အတွက်ကြီးလှုပ်နေရတာပဲမဟုတ်လားဟုတ်တယ်နော်ဒါရှားဖို့ရတာမပါသေးဘူးနော်နော်အကုန်လုံးအိမ်မှာအရင်သင်ပြည်စုံတဲ့အနေအထားရောက်နေတာတော့မနာဘူးဟုတ်လားအင်းအဲ့တော့ဒီအကြောင်းဆယ်ချက်ကြောင့်သူကောင်းတာကိုမလုံးနိုင်ဘူးမကောင်းတာတွေလုံးမိလုံးမိနေတယ်အဲ့တော့ရှင်သာရိပုတ္တရာနှစ်ချက်ပြောပြီးတော့သူ့ဟာကိုချစ်ဖြတ်ပစ်လိုက်တယ်နော်ဒါတွေကိုအကြောင်းပြုပြီးတော့မင်းအတ္တမစာရီဝိတ္တမစာရီမတရားတာတွေလုပ်မယ်မမျှတတာတွေလုပ်မယ်အဲ့တော့မင်းအပြစ်ဒဏ်ခံရတဲ့ခါမှာအဲ့ဒါတွေကမင်းကိုလာပြီးတော့ကယ်နိုင်မလားမကယ်နိုင်ဘူးကိုမကောင်းတာလုပ်ရင်ဘာကြောင့်ပဲလှုပ်လှုပ်ကိုပဲခံရလိမ့်မယ်သီးသန့်နော်ဟုတ်လားဒါစဉ်းစားလိုက်တာကဩဘယ်သူကြောင့်တော့ငါဘယ်လိုတော့လှုပ်ဦးမှာပါဆိုတာတွေမဖြစ်သွားမှာတော့ပျောက်သွားမှာပေါ့နော်တဘာဝဘလောက်ကြာတော့ဟုတ်လားနောက်တစ်ချက်ပါပြောတော့အဲ့ဒါဘိုးတော်အရေးပါတယ်နော်နော်ဘဝမှာကောင်းတာတွေလုံရင်းနဲ့လည်းဖြတ်တန်းသွားလို့ရတယ်မကောင်းတာတွေလုံရင်းနဲ့လည်းဖြတ်တန်းသွားလို့ရဘယ်ဟာမြတ်တော့ကောင်းတာတွေလုံပြီးတော့ဖြတ်တန်းသွားတာမြတ်တယ်အဲ့လိုဖြတ်တန်းသွားနိုင်တဲ့အကြီးအသေးအစွမ်းတတ္တိဘုံဘုံတို့မှာမရှိဘူးလားရှိတယ်တဲ့ဘာကြောင့်မဖြစ်ဖြစ်နော်မ
မကောင်းတာကိုမလုပ်ဖဲနဲ့ကောင်းတာကိုလုပ်ပြီးတော့နေသွားလို့ရပါလေတဲ့အဲ့ဒီအစွမ်းရှိတယ်တဲ့ဒါတော့ယုံကြည်မှုတကယ်ရှိဖို့ပညာဉာဏ်ထက်မြက်ဖို့ဝိရိယဓာတ်တကယ်ကောင်းဖို့တော့လိုမယ်ပေါ့နော်ဟုတ်လားအဲ့ဒါလိုပြောလိုက်တော့တခါကြီးကသဘောကျပြီးတော့ဒါကောင်းအောင်မမနေသွားတယ်လို့ဆိုကြပါစို့ဟုတ်လားနောက်ဒီကနေ့ကျတော့လာတရားဟောတဲ့တရားတဖြည်းဖြည်းနဲ့ဘဝကိုနော်နှိမ့်ကြတဲ့ဘဝအထက်မြင့်မြတ်တဲ့ဘဝကိုတဖြည်းဖြည်းနဲ့ရှင်းပြတာဟုတ်လားနော်နောက်ဆုံးဘယ်ရောက်သွားတော့ဝိသဝတိနဲ့ပြည်နဲ့ဗျမဘယ်ဟာကောင်းတော့ဗျမလို့အရှင်ဘုရားပြောလိုက်သလားဗျမကိုစိတ်ဝင်စားတယ်နော်အဲ့ဒီကြတော့မှဗျမပြည်ရောက်ကြောင်းတရားဗျမဝိရတရား၄ပါးမေတ္တာကရုဏာမုဒိတာဥပေက္ခဟောဟုတ်လားသေတော့ဗျမဖြစ်တယ်အဲ့တော့မြတ်စွာဘုရားဘလို့သုံးသက်တုံဒီဖြစ်ရှင်ဘောနော်ဓာတ်ထက်မြင့်မြတ်တဲ့တရားဟောเสียရရှိပါလေရှိပါသေးလျက်ကင်တဲ့ယုံညံ့တဲ့ဗျမပြည်ကိုပဲပို့ပြီးတော့သာရိပုတ္တရာပြန်လာခဲ့ပြီဟုတ်လားအဲ့ဒါရှင်သာရိပုတ္တရာအဲ့လိုပြောတော့ရှင်သာရိပုတ္တရာဘာလို့တုံဗျမပြည်ထိလိုက်ပြီးတော့တရားဟောတယ်ဘာတရားဟောတော့တစ္ဆာ၄ပါးတရားနော်အဲ့ဒီအချိန်လေးကစပြီးတော့တစ္ဆာ၄ပါးတရားကင်းပြီးတော့ဘယ်တော့ခါကာလမှာရှင်သာရိပုတ္တရာတရားမဟုတ်ဘူးတဲ့ဟုတ်လားဒါကြောင့်ဘုံဘုံတို့ဒီသုတ်တံလေးကိုနာယူပြီးတဲ့နောက်မှာနော်မှတ်သားเสียရနားလေเสียရပိုင်ပိုင်နိုင်နိုင်ကောက်နှုတ်ချက်ချပြီးတော့ကိုယ်စိတ်ထဲမှာကြွံ့ကြွံ့ကျင်ကျင်နားလေเสียရဒီအပိုင်းလေးတွေပဲဟုတ်လားဘာချောင်းမဲကိုမကောင်းတာလှုပ်လှုပ်ခံရင်ကိုပဲခံရမှာဒါကိုပို့ပြီးတော့ကြေကြေပြန့်ပြန့်တွေးနေချင်နေတယ်ဘာချောင်းမဲကောင်းမှုကိုမေ့မေ့အကျိုးမဲ့ပြီဆိုရင်တော့အခုပဲမဲ့မှာနော်မကောင်းတာလှုပ်ရုံနဲ့မကောက်ဘူးတခါလေးကြတော့လည်းပဲမလှုပ်သေးတော့ကောင်းတာမေ့သေးရနော်တရားအားမထုတ်နိုင်ဘူးဘယ်ထုတ်နိုင်မလဲအိမ်ကလူတွေရှုပ်တယ်လောက်အောင်မှတရားအားထုတ်တဲ့ဘက်ကိုမသွားနိုင်ဘူးလေဟုတ်တယ်မဟုတ်လားမြင့်မြတ်တဲ့ဘက်ကိုမသွားနိုင်ဘူးဒီအခြေအနေကမပေးဘူးအခြေအနေမပေးဘူးဆိုတာဘာတုံးဒီ10မျိုးတည်းကတစ်မျိုးမျိုးပဲလေဟုတ်တယ်မဟုတ်လားဒါဘာကြောင့်မဲ့ဖုံဖုံတို့မကောင်းတာကိုမေ့မေ့နော်အကျိုးမဲ့ပြီဆိုတော့ကိုပဲမဲ့ရဟုတ်လားအခွင့်အရေးတွေဆုံးရှုံးတော့ဘယ်သူဆုံးရှုံးမလို့ကိုပဲဆုံးရှုံးသွားမယ်ဒါကိုကြေကြေပြန့်ပြန့်တွေးဖို့လိုတယ်နော်တောင်းရှင်ကိုကအကြောင်းပြနေဘယ်သူကြောင့်ဘဝကြောင့်အဲ့ကြောင့်ဘုံဘုံကတော့အခုနဲ့နှိစက်တဲ့လူတွေပြောထားတာပဲလေကို့အကြောင်းတော့မလေမကောင်းတာမကောင်းတာကိုမလို့ရှိဘူးဆိုတာမရှိသေးနဲ့ဘာမှမကြည်မနက်တာမရှိဘူးသွားတရားအထုတ်သွားမဆိုရင်သွားအချိန်မရွေးသွားဟုတ်လားကြည်ကြည်နက်နက်ကိုပဲဒီဥစ္စာအာခွန့်လွတ်တဲ့အနေထားကိုမဟုတ်ဘူးဒါသူ့ရဲ့အခွင့်အရေးတရားကိုဘာမှဒါကိုဝင်ဆွတ်เสียအကြောင်းမရှိဘူးဟုတ်လားဒါကြောင့်ကိုလည်းပဲဘသူ့ကြောင့်မှဟိုကောင်းတာမလုံနိုင်တာမဟုတ်ဘူးကိုကကိုမလုံချင်လို့မလုံတာပဲဟုတ်လားဘာသူ့အကြောင်းပြချင်မှာငါမိဘကြောင့်ဘာကြောင့်ညကြောင့်ဘာမရှိဘူးကိုမစွမ်းနိုင်သေးလို့ကိုညံ့သေးလို့ကိုမလုပ်တာဒါပဲဟုတ်လားဒါကြောင့်ဘာကြောင့်မှဖုံဖုံတို့တွေဟာမေ့လျော့ပြီးတော့လဲမနေသင့်ဘူးကိုမေ့ရင်ကိုပဲဘာဖြစ်သွားမလဲအခွင့်အရေးဆုံးရှုံးမယ်ဘာကြောင့်မှကိုမကောင်းတာကိုမလုပ်သင့်ဘူးအကောင်းတာကိုလုပ်မစွကိုလုပ်ရင်ကိုပဲခံရလိမ့်မယ်ဒါကိုပိုင်ပိုင်နိုင်နိုင်ဒီဒေသနာလေးကနေစင်ပေါ်တွေးရတော့နော်နောက်တစ်ချက်ကပါလဲမကောင်းတာကိုမလုပ်ဖဲနဲ့ကောင်းတာကိုလုပ်ပြီးတော့ဘဝမှာနေသွားလို့ရပါတယ်အဲ့ဒီနေနိုင်တဲ့အစွမ်းကိုမှရှိပါလေဒီနှစ်ချက်တော့အဲနောက်ဆုံးဟာကဘာကိုပြောရမှာတော့တစ္ဆာ၄ပါးတရားเนาะသာသနာနဲ့တွေ့တဲ့အခါမှာဒါအထွတ်အမြတ်တရားပဲဒီကိုရောက်အောင်ပွားရမယ်ပွားထဲမှာကြီးပွားချမ်းသာဖို့เนาะဘဝတန်တရားထဲမှာအဆင့်မြင့်တဲ့မြင့်ဖို့ဆိုတာကတကယ်တမ်းကသာသနာတွင်းမှာเนาะနိဗ္ဗာန်ရောက်ဖို့နဲ့နှိုင်းစာလိုက်ရင်အရေးမပါတဲ့ကိစ္စလေးလို့ဆိုနိုင်မို့လားဆိုရင်เนาะဒါကိုလည်းနားလည်ဖို့လိုရเนาะဒီဥစ္စာဟုတ်လားဒါကြောင့်မလို့သာသနာတွင်းမှာလူဖြစ်နေကြတဲ့ပုံစံတွေအတွက်เนาะတန်တရားဝိဒုက္ခကလွတ်မြောက်ဖို့ဒုက္ခငြိမ်းဖို့ဒါကအဓိကအကျဆုံးအရေးအပါဆုံးအရေးအကြီးဆုံးဆိုတာကိုလည်းမြင်ဖို့လိုတယ်။၃ဘိုင်းရှိမယ်เนาะဒီဒေသနာလေးဟုတ်လား။ဘာကြောင့်မဲမကောင်းတာလှုပ်လို့ဘာကြောင့်မဲမေ့မေ့ကိုမကောင်းတာလှုပ်ကိုခံရလိမ့်မယ်ကိုမေ့ရင်ကိုဆုံးရှုံးလိမ့်မယ်။ဟုတ်လား။ဘဝကြီးမှာမကောင်းတာမလှုပ်ဖဲနဲ့ကောင်းတာလှုပ်ပြီးတော့နေနိုင်တဲ့အစွမ်းကိုမှရှိတယ်။နှစ်ချက်เนาะပြန်ပါအရေးကြီးဆုံးတော့တစ္ဆာ၄ပါးဟာအရေးကြီးဆုံးဒါကိုအဖြောင့်အဓိပ္ပာယ်ပြောရမယ်ဆိုရင်ဘဝဒုက္ခတွေကလွတ်မြောက်ဖို့အတွက်ကအရေးကြီးဆုံးဘဝထဲမှာကြီးပွားဖို့အရှင်ပြေဖို့ဘဝတန်တရားထဲမှာဘဝတွေအဆင့်အဆင့်မြင့်သွားဖို့ဒါကနိဗ္ဗာန်ရဖို့နဲ့စားလိုက်ရင်အရေးမပါဘူးဖြစ်သွားတယ်ဟုတ်လားဒါကြောင့်သာသနာတွင်မှာသာသနာနဲ့ကြုံရတဲ့ပုံစံတွေအတွက်အရေးကြီးဆုံးကဘာလဲလို့မေးရင်တစ္ဆာ၄ပါးကိုသိဖို့ဘဝဒုက္ခတွေကလွတ်မြောက်ဖို့ဒါပဲနော်ဒါကြောင့်ဒီဒေသနာလေးကိုနော်လွန်စိတ်ထဲမှာဩတိကွင်ရတာကျင်နဲ့တယ်ပေါ့နော်ဒါကြောင့်သူများကိုလည်းပဲအဲ့ဒီကျင်နဲ့မှုမျိုးရစေခြင်းလို့ကိုတွေးမိတာလေးတွေစဉ်းစားမိတာလေးတွေနဲ့နော်ရှင်တွဲပြီးတော့တရားတစ်ပုဒ်အနေနဲ့ပြောပါတယ်နော်အဲ့တော့ဘုံဘုံတို့နာယီလည်းတော်တော်များသွားပြီဟုတ်လားဒါကြောင့်ဒီကနေ့ပြုလို့အထုအပ်တဲ့ကုလိုကောင်းမှုအစုစုတို့ရဲ့စွမ်းသက်တည်းကြောင့်ဘုရားတပည့်တော်တို့ဒီမေညာပုညံမျက်နှာဘံကိုလင်းမြန်ထုတ်ချောင်းမျက်မှောက်ပြုပရစေကုန်တော်ဟု
ပတ္တနာအောင်စုပြုကြကုန်ရာတတိကဲဓမ္မဒါနာလှူရှင်နေလဲပဲလိုက်ကနေနာနေလားတော့မသိဘူးနော်အဲ့တော့ဘုံတို့အခုရှူတောင်းကြမယ်အမြဝေကြမယ်နော်သူတို့ရှိရထားတဲ့ကွယ်လွန်သွားကြပြီဖြစ်တဲ့ဘိုးဘွားမိဘနှစ်ဖက်သောဘိုးဘွားမိဘဒါတွေကိုအဓိကနော်စိတ်ထဲကရှိရပြီးတော့အမြအတန်ဝိုင်းပြီးတော့ဝေကြမယ်ပေါ့နော်ကဲအားလုံးလိုက်ပြီးတော့ရှူရအရှင်ဖေယားဖေယားတပည့်တော်တို့သည်ဖေယားတပည့်တော်ယနေ့ယခုပြုလုံးအပ်သောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအဆုစုတို့သည်မဲဉဏ်ဖူဉဏ်ဉာဏ်နိဗ္ဗာန်ကိုမျက်မှောက်ပြုရန်အာကောင်းသောအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုတို့ဤအဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘိုးဘွားမိဘရွှေမျိုးသားချင်းတို့အားအစထား၍31ဘုံကျင်လီကုန်သောတတဝအနန္တတို့အားအညီအမျှပေးဝေငှပါ၏အမျှရကြ၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေတော်အမြယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုအမြယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုအမြယူတော်မူကြပါကုန်လုံးသာ